好吧，搞来大学在眼里当家人。Hello， 你报了，我报了的。报名了，看不来了，我看不来。刚来大学，这里买家，买买，买点也好，买点也好，报名买点好。买点老点老买点 ，Hello， 啊，你老啥去了？刚来一个苗进来，苗进来了。你老啥去了？江边的阿妹喏，来了，我们把这件表来，来了，来了，这件做这件这表的，这件，你来这件做这件这表的，嘿，长毛鸡啊，一元包不包？我们嘞，嘿，俺这买了包奶的，俺这买了包。刚买一路出来没有奶的，哎，来了，妈嘞，这件你表吧，这件你表，可能人家在做的，人家在那手不买了，俺这没有，俺这是把你养内外的那手吧，养一养的 ，Hello。你那里快点，我把你那干嘛呢？我都改变了呗。你老改变了呗，就嘛，这头脑对了。第一炸了，对吧？第一炸了的，我把那忙了，第一炸了，我把忙了。那啥子的，那啥子的？刚没碰嘛呗。是的，我们那江边。哎，我今天聊的，你那这个我今天聊。你那这个，哎，你那这个，你那，你那，那到你那边有嘛喏？那少年的彪马，比如跑马的那马跑彪马，哎，你彪马今天，明天你也跑了，你来的路内呢？你来的路内呢？伢一边，我把这彪马把先放里，那那你老好，手里那那架子，啊啊啊！放里，放里，那那来来来，你老，小姐，这不，你老，你老，你老。他干的你家的丫头，你不要来着。来来来，老板，你干的吗？哎，没干的。妈话了。没干的，没干的。嘿，刚来家的，一不如你出家嘛。哎，反正了。再包嘞，你来再包嘞。你把这搞弄给我，喏，那么你啦，你啦，咱爸爸就说，慢干的别吃的，慢干的别吃嘛。喏，这给我咱爸要啥吃哪嘞？哪里咱爸爸说喏，一面包么包嘞？哈哈哈哈哈。刚才给咱爸爷熬一碗汤嘞。你哪里也熬一碗汤的呀？我们嘞，刚来大学，哎呀，多嘞，这这，这改名了吧？那你嘞，白白白白又咋来着？那么你那路，那你乌马，你拉那就孤独有没？啊，路线一面转，那长那十六，你拉没？偏单没？独立转，那你也来嘛？龙王十八线谁来呀嘛？皮巴的行，那你也来嘛？十八线谁来呀嘛？皮的，不要来干些路在独立嘞，你拉咱们讲，那你那路不咯？的来干些路别咋嘛？来干些路别独立嘞，这就中间别有嘛？皮巴的行，那咱过来找了，那你那路。你拉钱包也得得，不老了吃嘛的嘞？买起来呢，那吃多嘞。你拉钱包也得得，老长西边吃嘛的嘞？难怪叫没有不拉喏，不没有不拉你嘞。看米生的嘞，这个搞里边伢的帮杀的哟，下刀没别昂路，没你的路，难说我杀的几伢的吧喏？跌跌叉叉吃路不哟？担心那什么嘛的，过得了路，这个你妈逼的，太干太累钱，你来去吧嘞。阿罗哇哩在比哟，今年哩比哟，就一切了，比比大批多嘞呗。你啦，咱爸爸输赢，吃多哩路，你包不了账的。美国嘞，你妈好包不着，这钱红衣路，喏，你来哎嘛，包衣路，喏，红衣路还便宜，便宜不了不得。喏，咱哩喏，明天嘞，自己也找生意，你也让回来。是啦，明天嘞路，你啦，咱爸爸输赢，你包不了账的输赢，我的，你啦。大家心里去买的，那可能比较远的。那，你包伢子嘛，哈伢子包的个，你来的这个哦哦，今年的比较，你看看哦，再你再点翻译啊，蛮容易喏。你包伢子包的，好的，
တက်တန်းကိုနှစ်ပေါင်း90နီးပါးနောက်ချက်เนาะနောက်ချက်နောက်ချက်ဒါပြောမယ်ဆိုလို့ရှိရင်ပေါ့เนาะမင်းတို့ရတုအဆက်ဆက်ပေါ့เนาะဆက်ပြီးတော့လည်းပဲတန်ရှင်းလက်ဆက်ကျမ်းမှာပြီးတော့ဒီစာတုံးသူမိဘပြည်သူတွေကိုတကယ်ကိုအထူးတလဲကိုအလေးထားတဲ့နီလာတန်ပေါက်ကြီးကဆက်ပြီးတော့ရက်ကြီးဟိုမှာဖြစ်ပါတယ်ကဲအဲ့တော့ဒီနေ့ရိုးရာတက်သားတန်ပေါက်ကိုပွဲ90နီးစပြီးတော့အော်ရမှာလို့ရမှာเนาะနီလာမှာအဲ့တော့အဲ့ဒါကဘယ်နည်းနဲ့ထိအကျုံးဝင်လဲဆိုရင်24ရက်12လ2023နေ့လည်တနာရီတိတော့မှားလို့ရပါတယ်ဆိုတော့ပွဲ90អော်ដាမှားမယ်ဆိုရင်ဓပွဲကိုပုံမှန်ဈေးထက်ဓပွဲကို9500ပုံမှန်ဈေးဟုတ်ရှင်900 promotion shop ပေးမယ်9000နဲ့ရမှာဖြစ်ပါတယ်ရှင်9000နဲ့ရမှာဖြစ်ပါတယ်ရှင်နော်ဟောအားလုံးပဲမင်္ဂလာပါမင်းတို့ဒီနေ့မှာဆိုလို့ရှိရင်နော်နီလာရိုးရချက်သားဓာတ်ပေါက်ကို9ပွဲဝယ်ရင်အသက်မြင့်တဲ့တပွဲလက်ဆောင်ပေးဦးမှာတပွဲကို9000နဲ့ပေးမယ်အပြင်ဦးနော်9ပွဲဝယ်ရင်အသက်မြင့်တဲ့လက်ဆောင်ပေးဦးမှာပြီးသွားလို့ရှိရင်ကိုသေးလေးတို့အဲဒီ24ရက်နေပြီးတော့24ရက်12လနေစပြီးတော့တရက်31ရက်တလပေါ့နော်မင်းတို့2024နောက်နေ့အထိကျင်းပပြုလုပ်မဲ့ပွဲတွေအတွက်ကိုမက်ဆင်ဂျာနေပြီးတော့90ရာခိုင်နှုန်းစည်ရန်ပေးချေပြီးတော့မင်းတို့ဒါပေါ့နော်မှားရို့စီစဉ်လို့ရပါလေရှင်ကိုမတက်ပြီးတော့နော်ပြီး2024နော်နီလာပြက်ကလေးကိုလည်းလက်ဆောင်ပေးပို့သွားအောင်မှာဖြစ်ပါရဲ့ရှင်အဲ့တော့ကျွန်တော်တို့ခရစ်စမတ်အတွက်လားနယူးယားအတွက်လားနီလာနဲ့အတူတူ promotion နဲ့ရယူပြီးတော့ကိုယ်တဲလေးတို့เนาะဒါစမ်းမိုင်းနဲ့ညီညွတ်မယ်ပြီးသွားလို့ရှိရင်တကယ်ကိုတန်ရှင်းလက်ဆက်ပြီးတော့နှစ်ပေါင်း90နီးပါးရက်တီလာတဲ့မီယိုဖလာနီးနဲ့ဟိုမှာခင်မီနီးပညာเนาะနောက်ဆုံးပေါ်စက်ကရီယာရင်းနဲ့တိတ်တိတ်ချာချာเนาะချက်လုပ်တဲ့မြန်မာပြည်ရဲ့ပထမဦးဆုံးသောထိတ်တန်းเนาะဒါနီလာဂျန်ဘော့ကိုအားပေးလို့ရပါပြီရှင်နေမျိုးတွေရောပို့ပေးလာတယ်အကုန်ပို့ပေးပါမယ်ရှင်ပြီးသွားရင်မင်းတို့စားကြပါမယ်စားကြပါမယ်ရှင်လေးနဲ့လက်ထိုးပေးလာနော်အဲ့ဒါရိုးရဂျန်ပေါက်နဲ့ဟိုပါလေးနဲ့ကောင်းလိုက်ကျော်ပြီနပြည့်ရဲ့ချင်တော့ဟာဟိုပါလေးချက်ကျော်ချက်ကျော်တော့ချက်ကျော်နဲ့နီလာကျော်နီလာကျော်ဟိုက်ပါလေဒါလေးကတရေတွေကြာနေမနေရတော့ကြာတော့ကောင်းလိုက်တာအရင်ကောင်းတာပဲနော်နီလာမနီလာပဲကိုရီးယားနီလာမနီလာပဲအဲ့တော့မနေ့တို့ New Year အစီအစဉ်အနေနဲ့လေအစားအစာ၅မျိုးထည့်ပြီးတော့သင်ပေးထားတယ်ခုနပြောတဲ့မနေ့တို့ဘယ်ကိုပို့ပြီးလဲဆိုရန်ကုန်တိုင်းပဲခူးတိုင်းနေပြီးတော့မန္တလေးအေရာဝတီတိုင်းညောင်းပူပူနွေ့နွေ့စားတောက်နိုင်ရန်အတွက်เนาะစီစဉ်ပေးပါလဲဖြစ်ပါတယ်ဟုတ်တယ်เนาะအဲအဲ့တော့မနေ့လေးတို့ဒါကဒီနေ့ New Year အထူးစီစဉ်အတွက်ကိုဓာတ်ပေါက်တစ်မျိုးနဲ့တော့เนาะမနေ့လေးတို့ငါတို့ New Year ကိုဓာတ်ပေါက်ကတော့ကြိုက်ပြီးသားเนาะစားပြီးသားသို့တော်လည်းပဲ New Year မှာတခြားသောအမယ်စုံတွေနဲ့ကြိုးစိုးနေတာဆိုတဲ့သူတွေအတွက်ကိုလာပါမယ်ဒီမှာနော်မနေ့လို31ရက်12လ2023နေ့လည်း7:00ရနေစပြီးတော့3000ကိုနေအထက်ဝယ်တဲ့သူတွေကိုတန်းပါစင် shop ပေးမှာဖြစ်ပါတယ်ရရှိနိုင်တဲ့10တိုင်းနဲ့မျိုးပြောပြမယ်ဘဘဲတန်းပင်းเนาะဒါအင်းဝလမ်း30ထိမှရမယ်ပြီးဒလရဲ့မြောက်ကလာ6ခွေမှရမယ်ပြီးတောင်အုပ်ကလာနန္ဒဝင်ဈေးရှင်မှရမယ်တင်ငန်းကျွန်းစံပြဈေးရဲ့လှိုင်းတရာမိခွက်ဈေးရဲ့ဆယ်မိုင်စော်ဝါးကြီးကုန်းရဲ့စမ်းချောင်းစပရစ်အနည်းရဲ့ရွှေပြည်သာထဲ6ပြည်ဒီမှာဟိုက်လိုဟင်းပွဲကြီးတွေကိုရရှိအောင်မှာဖြစ်ပါရဲ့ရှင်ဒီလားဒီလိုမျိုးတွေเนาะအဲ့ဒါအဲ့ဒီ10တိုင်းမှာရမယ်ပြန်ပြောပြမယ်เนาะဒီလိုမျိုးအစားအစာတွေအချက်လေးပြပစ်လိုက်ပါဦးမောင်ရေရှင်းနေနေသွားထိုးပေးလာတာဒါလေးရှင်းနေနေထိုးပေးပါဒါလေးโอเคညီဝါပြီမောင်လေးမောင်လေးပြပစ်လာဒါတော့အဲ့ဒီ10တိုင်းမှာจั๊กๆๆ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 ๆ
ดาลิบีบะซูกิออออกมาจิจังฮาบะซูมะยุกังกางไล่ดามองนี่เปลี่ยนจักเปียวมองนี่เปลี่ยนจักเปียวบะซูมะยุกังเปียวมานี่ๆๆดีอ่ะนี่มาบีล่ะเปียงงาอยู่ไม่ใช่เปียงงาหรอกโหดဟုတ်တယ်ပွဲ90စပြီးအော်ဒါမှာတပွဲကို9000နဲ့ပေးမယ်ပြီး9ပွဲမှာအသင်းကြီးတပွဲထည့်ရအောင်ပဲနောက်15ပွဲမှာစက်သားဂျာပေါက်တပွဲရအောင်15ပွဲမှာစက်သားဂျာပေါက်တပွဲထည့်ရအောင်ပါ9000ချော့ပေးတဲ့ပြီးခစားတကောင်းလိုက်တာမွေးမွေးတော်တော်မွေးတာမောင်လေးတော်ကောင်းလိုက်တာမောင်လေးရဲ့စားကောင်းမဲ့ပုံလေးနော်ကောင်းလိုက်တာတမညာသီးလေးတစ်ချမ်းနဲ့ကောင်းမဲ့ပုံလေးမောင်လေးရဲ့
นี่ล่ะก้าวไล่ตาก้าวไล่จริงๆเว้ยเนาะชิดตาฮะก้มเปลี่ยนชื่ออีกก้าวไล่ตาก้าวแม่ปู่เลยงากินยาจ้ะติยึดเนี่ยเว้ยกวยอะมะเลเนาะอตุดูเว้ยเนาะก้าวแม่ปู่เลยนี้สิก้าวนะสิไปแหละชิคเก้นบาสเกตอ๋อชิคเก้นบาสเกตตบบาสเกตบอลนี่ไกลมาอ๋อကောင်းလိုက်တာဟဲ့ကောင်းမဲ့ပုံလေးအမလေးစားချင်စရာလေးတော့ပတဲလေးရေရွှေစင်လေးရေအရသာရှိမဲ့ပုံလေးဟဲ့အပူရေနောက်ကကမသမင်တူနဲ့ကမသွားတရသွားတရနေဘေးရဘေးရကိုကိုက်မိမယ်တုံရန်လေးဖြစ်ပါတယ်အဲ့ဒါ10တိုင်းမှာရမှာနော်မနေ့လေးတော့နီလာရဲ့10တိုင်းဟာ special item နော်ကုမ္ပဏီပွဲရုံးပွဲပြီးနှစ်တကိုကြိုးစုပ်ပွဲကျင်းပမဲ့သူတွေအတွက်ကတော့မနေ့လေးတော့နီလာကိုအမြန်ဆုံးအောက်မှာပင်ထောက်ပေးထားတဲ့ page မှာစည်ရင်းသွင်းလိုက်ပါရှင်စည်ရင်းသွင်းလိုက်ပါအမလေးအချင်းရေဝါလေးဆိုလဲကောင်းလိုက်တာရှင်ဒီမှာကျုံဘဇူကြီးဆိုလဲနည်းနည်းလေးတော့မဟုတ်ဘူးဒီမှာဘဇူမယုတ်ကောင်းဘဇူမယုတ်ကောင်းအမလေးအားကိုးခြင်းစီအပေါင်းမှားပါလေစားခြင်းစီဘယ်ကစားပါတုတ်တုတ်ခိုင်ခိုင်ဘဇူမယုတ်ကောင်းကြီးနော်မသိလို့ရှိရင်ဒီမှာ share ပဲဒါလေးကနီလာနဲ့တူနော်မျက်မှန်လေးကိုစားခြင်းနဲ့လေဘယ်နဲ့မျက်မှန်လေးစားခြင်းရအောင်နော်အာလုံးဝရှယ်တာရှယ်တာမှလုံးဝစပယ်ရှယ်ရှယ်တာပါရှင်အဲ့ဒါကုမ္ပဏီပွဲရုံးပွဲတွေအခမ်းအနားပွဲများတော့အော်တော်မှာလို့ရပါပြီကောင်းလိုက်တယ်ဒီမှာချက်ကြီးတွေရသတတမိမိမိသားစုများအတွက်သိသိကသာဘူးလောက်ပါနော်အဲ့ဒါမသိလေတို့နီလာကအဲ့ဒါကိုအဲမသိလေတို့30ရက်12လ2023နေ့လယ်2နာရီမှာခုနပြောတဲ့10တိုင်းမှာ3000ဘုန်းနဲ့အထက်ဝယ်ယူတာနဲ့10% promotion ကိုရယူလိုက်ပါ 10% promotion ကိုရယူလိုက်ပါစိုက်နံပါတ်ပြန်ပြောမယ်နော်မင်းကြီးတို့ဘဘဲတန်းပီရင်အဝလမ်း30ချိန်မှာရမယ်ဒလနဲ့မြောက်ကလာ6ကွေတွေမှာရမယ်ဒါတွေကိုပြီးရင်တောက်ကလာနဲ့နန်းနဝဈေးရှင်မှာရမယ်တင်ငန်းကျွန်းဆက်ပြဈေးမှာရမယ်လှိုင်းตาရမီးခွက်ဈေးမှာလည်းရမှာဖြစ်ပြီးတော့စဲမိုင်စော်ဝိုင်းကိုစန်းချောင်းစပရစ်အနီးအဲ့မှာလည်းရရှိမှာဖြစ်ပါတယ်ရွှေပြည်သာခန်းချောက်ပင်ရနေပြီးတော့ကိုယ်တယ်လို့နှစ်တက်ကိုစားစားများနဲ့ကြိုးစိုးခြင်းနဲ့မိသားစုပွဲရုံးပွဲเนาะအခမ်းအနားပွဲများတက်ကိုเนาะမင်းကြီးတို့3000ဘုံအထက်ဝယ်ယူလိုက်တာနဲ့အဲ့ဒီ promotion လေးကိုရရှိမှာဖြစ်ပါတယ်ကဲအဲ့တော့မင်းကြီးတို့ဓာတ်ပေါက်တပွဲကိုပုံမှန်ဝယ်နေကြ9000ရအဲ့တော့ဒီနေ့ဝယ်မယ်ဆိုရင်9000နဲ့ရပွဲ90ရာနေစပြီးတော့ order မှာမယ်ဆိုရင်9000နဲ့ရမယ်ပြီး9ပွဲပြည့်နေတူကအမနီလေးတို့အတဲပြည့်ဓာတ်ပေါက်တပွဲလက်ဆောင်ပေးတာအဲ့တော့တပွဲကိုလည်း9500 500ဆိုပြလိုက်တော့9000ရမယ်ခွဲအတဲပြည့်ကလည်း9ပွဲပြည့်တာတပွဲဆိုတော့ပွဲ90ဆို5ဟိုပါ10ပွဲပေါ့10ပွဲလက်ဆောင်ရအောင်ပါအဲ့လိုမှမဟုတ်ဘဲနဲ့မပါလို့ပါမဟုတ်ဘူး15ပွဲပြည့်ရင်စက်သားဓာတ်ပေါက်တပွဲလည်းပေးဦးပါမိုက်လာလားနီလာမိမပြည်သူတွေကိုရေးရည်လေးလေးကိုကျေးဇူးတုံ့ပြန်တာနော်အဲ့ဒါကြောင့်မလို့လေနှစ်ပေါင်း50တန်အောင်ကစတမာတွေမိဘပြည်သူတွေရင်ထဲမှာဒီနှစ်တတိအသေးဆွဲပြီးနီလာမနီလာဖြစ်နေရပါနော်ညီးပယ်လေသွားလိုက်ပါဘာတော့မပါဘာတော့မပါတော့ကောက်ကပ်ပြီးနေသေးလားကောက်ကပ်ပြီးတော့နေသေးလားဆိုတော့အဲ့တော့နောက်တစ်ခုကကြတော့မနေ့လေးတို့မနေ့ရေနီလာဓာတ်ပေါက်ကိုရန်ကုန်တိုင်းတိုင်းပဲခူးတိုင်းတိုင်းနေပြည်တော်မန္တလေးအရောင်တိုင်းကဲ့သို့ပူပူနင်းနင်းနော်တုံးဆောင်နဲ့စီစဉ်ပေးတာတော့ဟုတ်ပါပြီ။ကျမတို့ကချောင်းတာသွားမှငွေဆောင်သွားမှကလောသွားမှပြည်ဦးလင်သွားမှဆိုတဲ့သူတွေအတွက်နီလာရဲ့လုံးဝ luxury box luxury box share ကရှယ်ချက်ပို့တဲ့ special luxury box လေပြန်ပြောပြီးမယ်နော်ပြန်ပြောပြီးမယ်နော်ရတယ်မောင်လေးတို့မိုင်းအာမောင်လေးရေကြိုက်တယ်နီလာနဲ့ဆိုရင်အမလေးကြိုက်တယ်share ကရှယ်ချက်ပို့တဲ့ christmas အတွက်လားနှစ်တကူလက်ဆောင်အတွက်လားနှစ်ပေါင်း50ကျော်ရက်ပြီလာတဲ့နီလာကိုတဲ့လေတတိတရနဲ့ချစ်ခင်ရတဲ့သူတွေလေးစားတဲ့သူတွေရိုသေရတဲ့သူတွေဆရာသမားများမိဘဘိုးဘွားများကိုလက်ဆောင်ပေးခြင်းနဲ့ဆိုရင်နှစ်တလက်ဆောင်မဖြစ်ဖြစ် christmas လက်ဆောင်မဖြစ်ဖြစ် share ကရှယ်ချက်ပို့တဲ့ special luxury box လာပြီနည်းနည်းပြတ်ကြလိုက်စားညောင်ညောင်ပါ90 90ပဲဆိုတော့ဝဲ60ရမှာပေါ့ဟုတ်တယ်ဟောပါရဲ့ရှင်ဝဲ60ရမှာအဲ့တော့ဒီပါကြီးကြည့်လိုက်စမ်းမောင်လေးထားလိုက်စမ်းအဲ့တော့လေးထားလိုက်စမ်းတရအမေတာနီလာထားလာပြီမဲအရင်ကတာရွှေဟိုထ
ာလိုက်မိမာကြည့်လို့လားအခုကတားတယ်တားလူလိမ္မာလေးရနော်နီလာထမ်းလိုက်အမေတားနီလာထမ်းလာပြီအဲဒီမှာလိုက်တာငါတားလေးရဲ့အရင်ကကတားရွှေဦးထမ်းလာတာလေတိလာသူနာတာမခက်ကဟုတ်တယ်နော်သူနာတာမခက်ကဗာလဲတားရွှေဦးထမ်းလာတာအခု90ကြာရက်တီလာတယ်မြန်မာပြည်ထိတ်ကန်ဒိတ်ဒိတ်ကျဲနီလာဟေးတားနီလာထမ်းလာပြီတားထမ်းပြလိုက်စမ်းမယ်ပူလွေးတော့မောင်လေးပူမယ်နော်နော်ဒီကမှာပူပူစနေဝင်ပဲနေဝင်တာအောက်ပြီဝင်တာရရကြတာဒါလေးဆရာအဲ့တော့မင်းတို့တို့ဒီဟာက lesson box ပါ तू ကဘာအားသာချက်ကြီးပါလဲတဲ့ဒီ box ကဒီ box ကြီးဟုတ်တဲ့ဟုတ်ပါပြီတဲ့မင်းနဲ့အဟိုဗမာနေရပေါ့ဥပမာဆိုကြပါဆိုရန်ကုန်ကနေပြီးတော့ဟိုတို့ချောင်းတောင်ကိုသွားမယ်ပေါ့ကွယ်ဒီ box ကတဲ့ဓာတ်ပုတ်တရားထားခံပါမလားတဲ့ကျွေးပြန်လားစီးသွားမလားကြောက်ကြတယ်နော် no တဲ့special lesson bunker ခုနှစ်နာရီကြာအောင်အနှွေးအပူဓာတ်ခံပါလေခုနှစ်နာရီကြာအောင်အနှွေးတဲ့ခရီးသွားမှာသူတွေအတော့ခုနှစ်နာရီကြာအောင်အပူဓာတ်ခံတဲ့အတွက်ဘယ်ညွနဲ့ဘယ်နေရာကိုပဲပုတ်ဖို့ဘယ်ညွနဲ့ဘယ်တိုင်းကိုပဲပုတ်ဖို့ခုနှစ်နာရီအတွင်းရောက်ပဲဆိုရင်ဒီလိုပူပူလွန်းလွန်းလေးစားလို့ရပါလိမ့်ရှင်ဒါလေးကနော်ဒါလေးကပြီးတော့တီးတက်ချက်ထားပေးတဲ့ share က share ချက်ပို့တဲ့ special lesson bunkerဖြစ်တဲ့အတွက် तू ကတီးတန့်ချက်ပေးထားတဲ့ lesson box ပါတီးတန့်ချက်ပေးထားတဲ့ lesson box ပါရှင်အဲ့တော့သူ့မှာ9ဘွဲပန်း10ဘွဲပန်းဆိုပြီးတော့လာတယ်9ဘွဲစတဲ့ box က4000ဟာ4000နဲ့ဒါကြီးလက်ဆောင်ပြီးရောငွေ4000အမရေတတိယနဲ့နော် KP ကနေလွှဲပြလိုက်တယ်ငွေ4000တဲ့လေဝိရနေလွှဲပြလိုက်တယ်ငွေ4000ဆိုစော်ကားရကြနိုင်တယ်ဟုတ်တယ်နော်4000နဲ့ငွေချင်းတဲ့တံခိုးဖြတ်ဖြစ်နိုင်တယ်90ကျော်ကြာရက်တီလာမြန်မာပြည်ထိတ်တန်းနီလာဟောဒီမှာ9ဘွဲပန်းကို4000 10ရောက်စာ10ဘွဲပန်း10ဘွဲပန်း10ဘွဲပန်းဆိုရင်တဘွဲကိုပဲနီလာဟဲ့ဆိုရင်2ရောက်လောက်ကတာရလေးကစားလို့ရခလေးဆို4ရောက်နီလာစားလို့ရလေအဲ့ဒီ10ဘွဲပန်းကို8000နဲ့ပေးမှာဖြစ်ပါတယ်8000 9ဘွဲပန်းက4000 10ဘွဲပန်းက8000ပါဟောဒီပြပြပါလာမယ်လေလာမယ်လာမယ်တော့အကောင်းလိုက်တာရဲ့စင်များနဲ့တို့ตายာပြီးဖွင့်ပြပါဟဲ့ဖဲကျိုးလေးကိုစပြီးတော့ခြိလိုက်ပါပြီနွေးနေရပဲမောင်လေးဟုတ်ပါဘူးနီလာရင်နွေးနေရပဲကွယ်ကဲလာပြီတော့ရှင်းလေးနည်းနည်းတို့ရအောင်ตาမမကြီးကိုခွာလေးနည်းနည်းတို့ပြီဟုတ်ပြီအရန်နဲ့မှလေးစိတ်ခုန်နေပြီကွယ်နည်းနည်းမဲအဝင်းလေးရဲ့စကားပေါ့စိတ်ခုန်နေပြီကွယ်ラブネブエバリマイデヘニテマ2024をチョズレチェイマニラネアメリアセニネバンプンヤカウライダーディバンミョワワダミョアプガバンネエプニヤベノホアメリプネアプレマオリノメイワロナカヤマメイワロマオリチャタカイビラメイワカウライダーマノヒロミョကဲအဲ့တော့ဘာလေးတွေပါလဲဆိုတော့တစ်ချက်ပြောပြမယ်ဒီလိုလေးနည်းနည်းလေးရှေ့လေးစောင်းပြပေးမယ်အော်ဒါကပါလဲဟိုလားဟိုပါလေရှောက်သီးတနက်ကိုတလစာစားဖို့ဟေးရှောက်သီးတနက်တလစာတော့မစုံဒါလေးကနော်ဒါလေးမစုံနိုင်ငံသားပါပို့လို့ရတယ်စင်ကာပူမလေးထိုင်းဘန်ကောက်အကုန်ပို့လို့ရဟေးဒီမှာရှောက်သီးတနက်ပြီးဘာလဲဆောင်းကြောနော်အဲ့ဒါလေဒီလာဒီလာတာဘောက်ကနှစ်ပေါင်း50ကျားမှာကိုရိုင်းတော့ဒါချက်သွန်ကိုရိုင်းကြော်လော်ပြီးတော့စီတန်တန်နဲ့တဲ့တဲ့ချာချာကြော်လို့ပည့်ရည်ကြားခဏလာရှောက်သေးရရွှေချင်းရှောက်သေးနဲ့ဒါလေးနော်မမတော့နော်အဲဒါမျိုးလေးပါရှင်ပြီးအမလေးရိုးရမပြတ်တဲ့ချက်မောင်ကြီးလေးအမလေးမစိုးကြောက်ကလေးနဲ့တောက်လိုက်တယ်ငါ့ဘူးရုံးမဲငါ့ဘူးအမလေးပည့်ရည်ကြားလိုက်တာနော်မမတွေပြီးဒီမှာအချင်းကောင်းလိုက်တာရှင်တမယာသီးလေးကိုလက်ဆက်ပြီးအမလေးတမယာသီးလေးကိုလည်းမလို့နော်ညှစ်ပြီးတော့လေခါရဲနှမဒီမှာကြည့်အောင်နော်ကောင်းလိုက်မယ်အမျိုးကွယ်တမယာသီးလေးကိုခါရဲနှမစက်တုံချင်းလေးထဲမှာလေညှစ်ပြီးတော့လေအမလားနီလာတံပတ်ကိုလေပူပူလေးကိုလေအမလေးလွှေးလိုက်ရတော့တော့လေအော်ကောင်းလိုက်တာရှင်နီလာကောင်းလိုက်ကလေးမျိုးပါတယ်အရန်လေးလေးမျိုးပါဟဲ့ဒီမှာအပူကန်နဲ့ကငါးဘွဲတော့ငါးဘွဲငါးဘွဲစာ4000နံကိုပြမှာနော်4000နံရဲ့ဟိုအောင်ဖွင့်လိုက်နော်အဲအဲဟိုဘွဲပူတယ်ဟ
ခုလား9နာရီကြာတီးတန့်ချက်ပေးတာဟာရှယ်ပဲကွယ်အမေ तू အပေါ်ဒီမှာနော်ဒါလေးကအလာလာအငွေတစ်ထောင်းထောင်းနဲ့ဟူးမွေးမွေးနော်ကောင်းလိုက်တာဇွန်လေးကောင်းလိုက်တာပေါ်လေးကဲတော့လာပြီဟေးဒီမှာဒီလာဒါမောက်ကကောင်းလို့ကောက်နေရချင်တော်တော်ကိုကောက်နေရကွယ်နီလာမနေ့ကမှမာဆိုရတာတဲ့ဒါလေးရတယ်မနေ့ပံရတာပေါ့မနေ့ပံနေ့လေ7နာရီတနာရီတိဟုတ်ပါဘူးအော်အဲ့အော်ဒါစပယ်ချေဟာမလို့နော်မှာချလိုက်နေတိုင်းမာလို့ရတယ်နေတိုင်းမာလို့နေ့တပည့်အမွှေးကိုတချောင်းတောင်းလိုက်အမွှေးတော့ပြုတ်ကုန်ပါဟဲ့ဘာရှာဖွေးနေတာဟိုအောက်မှာအနစ်တကြဟဲ့ကောင်းလိုက်ကြချက် Oh my god အေးအမွှေးလိုက်တာရဲ့အနားအေးလို့ဟဲ့ငါတို့ကနေတို့တရေကြနေတို့ကလီလာတရေကြနဲ့ကောင်းလိုက်တာရှင်ဟဲ့ကောင်းလိုက်တာရှင်လက်ဖုတ်ဩဃာတွေတီးကုန်သူကအလှပနေနေကြတာရေးရအောင်အေးအမအသားတွေလာပါလိမ့်အသားတွေပြန်ပြလိုက်ဟုတ်လက်အိတ်လေးနဲ့လုပ်လိုက်ပါလာလေးတောင်လေးတောင်ငါးပွဲငါးပွဲပန်းကိုလေးတောင်7ဘွဲอ่ะ7ဘွဲပါ7ဘွဲလေ7ဘွဲပန်းอ่ะ10တောင်ဒီမှာတေးကြတယ်တော့ကြောရည်ချင်းတေးတာဟုတ်ပါအကွက်နောင်ကြမြင်ရတာစိုးကောင်းလိုက်တယ်ရှေ့ရှေ့နေနေညလိုက်ညောင်းလာညောင်းမှာမလို့နေတို့ဗလာကြီးတွေနဲ့မောင်လေးတော့ညောင်းလာမမကန်မင်းမဲ့ဟဲ့နောက်ကတိတ်တန်းခွာမင်းနဲ့ခွာကြီးအရေးကြီးကန်းကိုရောက်ပြီဟာကောင်းလိုက်တာဟဲ့အာချက်သားလေနူးဤဘုံကလေဘလို့တော့ဆယ်ရမလဲမသိဘူးကွယ်Oh my god! ဟဲ့ဒါကောင်လုံးများချက်လာမှာမဟုတ်ဟဲ့ဟဲ့ချက်သားလုံးများအလုပ်ကြည့်အောင်ဟဲ့ဖြေကြဒီငါလည်းတည့်ရကြဟဲ့ချက်သားလုံးရှင်းနေနေလေးပြပြဟဲ့တော်တော်ကြီးတဲ့ချက်သားလုံး Oh my god! ဒါချက်သားလုံးတည့်ရကြနေလေမောင်နေရယ်အပူလေးချက်တော်လို့အပူလေးအဲ့လိုမျိုးတိတိချာချာကိုအပူခံအောင်လုပ်နေတာနော်အငွေတစ်ထောင်းထောင်းနဲ့ပူပူလေး9နာရီကြာခံနေအပူကနော်သပွဲပေါ်တင်ပြလေးရပါတယ်မလို့သူတို့ညောင်းပါဆိုလို့ဆိုတော့ကျမပူပြီးပူပစေပေါ့ကျမကိုညောင်းရင်ညောင်းပစေပေါ့ဒါလေးကအမေလောက်ကြအောင်ဒီမှာကောင်းလိုက်တဲ့ချက်သားတော်ရှင်းနေနေတော့ပြတ်လာချက်သားတော်ကြီးပါရှင်ကျမမျက်နှာထက်တောင်ကြီးသေးတယ်ကောင်းလိုက်တာရှင်အဲ့ဒါလေးကနော်မမနော်အာရှယ်ပဲချက်သားတော်ကြီးပြီးဒီမှာနော်ပါသေးတယ်တော့သူကနောက်ထပ်ရှိသေးတယ်သုံးတုံးတဲ့ပေးတာဒါမျိုးသုံးတုံးဟုတ်လားပြီကြည့်လားနှစ်တုံးလားပြီအိုးဒီမှာဒီမှာပဲ့ကြတယ်။ तू ကလေလုံးဝဣပြီးတော့လေနူးညံ့ညာကွယ်။ဣပြီးတော့နူးညံ့ညာကွယ်အသားတော့ကနော်အဲ့ဒါလေးရှယ်ပဲမတီးမကန်နိုင်တော့ဘူး။စားခြင်းနေပြီ။တီးမကန်နိုင်တော့ကွယ်စားခြင်းနေပြီ။နည်းနည်းလေးတော့ကြီးလိုက်အောင်စားကြပါအောင်နော်ဒီတိုင်းအမကန်ဖန်များဟုတ်ပါဘူး။ဟုတ်။ကောင်းလိုက်လား။ဆက်လိုက်။တို့တော့ဆင်းလား။ကောင်းလိုက်လား။ယူလိုက်တာ။ရလာမှာသားသေးတယ်။ရထလား။ဒီမလက်ပိုင်းတော့။ဒီမထိုင်းတာနေထိုင်းတာမလို့။ငါထိုင်းနိုင်တယ်။မနေ့ကျွေးအောင်နဲ့စားပါအောင်စေဒါမနေ့ဆုံးတော့ပြန်ရပြီဒါတိဒီအဲ့ဒီဘက်ပြန်မှာဆုံးလိုက်ကြတယ်အဲ့တော့ပို့ပေးပါလားလို့လေပို့ပေးပါမယ်ငါးဘွဲပန်းတပန်းကိုအဲ့ဒီအရသာ၄မျိုးပါတဲ့တပန်းကို၄သား၁၀ဘွဲပန်းကြီးတပန်းကို၈တောင်းနဲ့လည်းရမှာဖြစ်ပါတယ်ရှင်အဲ့ဒါကတော့လုံးဝခရစ်စမတ်နဲ့နှစ်သစ်ဘူးလက်ဆောင်ပေးဖို့ခြင်းတဲ့သူတွေအတွက်ရှယ်ကရှယ်ပို့တဲ့ special luxury ပုံစံနီလာပဲဖြစ်ပါရဲ့ရှင်
เนาะดาลินีลาเว้ဖြစ်ပါတယ်ရှင်မမကြီးနော်ကြက်သားတော့မမြအောင်လည်းမျက်မှန်လေးတွေပဲမြင်နေတယ်မှားပြီးတော့ကြိုက်နေအောင်မှားပြီးတော့ကြိုက်နေအောင်အဲ့တော့မန်နေလေးတို့နီလာရဲ့အဲ့ဒီ special box ကတော့အာခုနပြလေးပြလိုက်ပြဒီဟာလေးပေါ့နော်တစ်ချက်လေးပြန်ပြပေးမှာကတော့ခင်းရင်းပေါ့နော်မင်းစားတဲ့ဆုံးကတော့ဖယ်လိုက်ပါပြီဆိုတော့နီလာရဲ့ဒီ special box ကတော့ဟင်းလေးမျိုးပါမယ်အရင်ဟင်းနော်မမနော်နီလာထုတ်တဲ့အစားအစာမှလည်းအကုန်ကြိုက်တယ်တဲ့ဆိုတော့မန်နေလေးတို့ချမောင်ဟင်းပါမယ်ပြီးရင်ရှောက်တီးတနက်ပါမယ်ပြီးရင်ဘလတ်ချောင်းကျော်ပါမယ်ပြီးရင်အချင်ပေါ့နော်အဲကြက်တုံချင်းတို့ဘာလို့ပါရတာလဲ sorry အဲ့ဒါလေးပါပါမယ်အဲ့ဒီ၄မျိုးပါနဲ့ဟောဒီဂျမ်ပေါက်၅ယောက်သာ၅ဘွဲပန်းဆိုရင်၄သား၁၀ဘွဲပန်းဆိုရင်၈သောင်းချက်တင်ရမှာဖြစ်ပါလေရှင်တကြီးဒီမှာကြောက်ဘူးစားချင်ပြီတအားပဲရပြီကဲအဲ့တော့နောက်ထပ်တစ်မျိုးလေးအဲ့ဒါကတော့မင်းလေးတို့ဒါကတော့ special box လေးပေါ့ခုနဖွင့်ပြပေးလိုက်ခဲ့ special box လေးဖြစ်ပါတယ်ရှင်နောက်ထပ်တစ်ခုကကြတော့မင်းလေးတို့ရိုးရာတက်သားဂျန်ပေါက်ကိုပွဲ90ရာနေစမှာရင်တပွဲကိုပုံမှန်ဈေးက5500အဲ့ဒါကိုဒီနေ့ယူမယ်ဆိုရင်ရိုးရာတက်သားဂျန်ပေါက်ကိုတပွဲ5000နဲ့ရပါမယ်လက်တောင်နေနေက5ဘွဲဝင်စက်သေးမြင့်နဲ့တပွဲရမယ်15ဘွဲဝင်တက်သားဂျန်ပေါက်ကိုဝယ်ရမှာဖြစ်ပါတယ်ရှင်တကယ်လို့မမတို့ကပွဲ90ဆိုတော့ခါကျတော့10ဘွဲလက်ဆောင်ရမှာဖြစ်ပါတယ်။နော်ပွဲ90မှာ10ဘွဲလက်ဆောင်ရမှာဖြစ်ပါတယ်။သူက24ရက်12လနေပြီးတော့32ရက်1လကြီးကိုကျင်းပပြုလုပ်မဲ့ပွဲအတွက် order မှာခြင်းနေဆိုရင်90ရာခိုင်နှုန်းစိန်ရပေးပါ။24ရက်12လနေ့လယ်တနားအထိမှာယူနိုင်ပါတယ်ရှင်။ဒါလေးသူလည်းအရင်ဟင်းနဲ့အကုန်ပါတယ်နော်။အရင်ဟင်းနဲ့အကုန်ပါတယ်အဲ့နောက်ကကြတော့မင်းလေးတို့နီလာလည်းမင်းတို့နှစ်ပေါင်း50ဒီပါရက်ကြီးလာတဲ့ဟာဖြစ်တဲ့အတွက်ပေါ့နော်ကဲအဲ့တော့ပွဲ90ရာနေပြီးတော့အာသာချက်ကိုထပ်ပြီးတော့ပြောပြချင်ပါတယ်အဲ့ဒါကနီလာရဲ့အာသာချက်ကဘာလဲဆိုရင်ပွဲ90စတင်ပြီးတော့မှာယူတဲ့သူတွေအတွက်ပေါ့နော်မင်းလေးတို့ပွဲ90ရာနေစပြီးတော့မှာယူတဲ့သူတွေအတွက်ကိုရန်ကုန်မြို့ထဲမှာစိတ်ပူစရာမလိုပါဘူးရှင်မင်းလေးတို့ဒါပေါ့နော်အဲမင်းတို့စိတ်ပူစရာမလိုဘူးနယ်မြို့တွေအတွက်ဆိုလို့ရှိရင်ပွဲ90ရာနေပြီးတော့စတင်ပြီးတော့နော်မင်းတို့မှာယူပါကခုခတ်ပေးမယ်ဝင်တန်းကိုထည့်ပေးမယ်ပြီးပကံဇွန်ခရင်ရေခွဲရေခဲမုတ်ခတ်ကိုအခမဲ့မှားရပေးမှာဖြစ်ပါတယ်တတိဒါမီလာမတူအိမ်တိုင်းမှာအလူလောက်တော့မယ်ဆိုလို့ရှိရင်မင်းတို့ကလူဦးရေအတွက်ကိုကြည့်ပြောပကံအပေါ့မရှိနိုင်ဘူးလေအိမ်မှာမိသားစုတို့မိသားစုစာပကံမရှိတာသို့တော်လည်းပဲနီလာကိုမှားမယ်ဆိုရင်ပွဲ90ရာနေစပြီးတော့မှာယူရင်ခုခတ်ပေးမယ်ဝန်ထမ်းချက်ပေးမယ်ပြီးပကံဇွန်ခရင်ရေကဲမုတ်ခွက်ကအစားငှားရပေးမှာဖြစ်ပါတယ်အဲ့ဒီဟာတွေကိုဘယ်မြို့နယ်တွေကိုစီစီမီပို့ပေးမလဲဆိုရင်ရန်ကုန်တိုင်းပဲခူးတိုင်းเนาะအပြည့်နေပြည်တော်မန္တလေးအေရာဝတီတိုင်းများကဲ့သို့ပူပူနွေ့နွေ့သုံးဆောင်နိုင်စီစဉ်ပို့ပေးမှာဖြစ်ပါတယ်တော့မမเนาะအဲ့ဒီမြို့နယ်တွေအကုန်လုံးဒီပွဲ90အချက်ဆိုရင်အဲ့လိုထည့်မှာဟုတ်လားစီမီမှာလည်း order တွေအပြိုင်လာမှနေရပြီတဲ့ဆယ်ရံမျိုးတွေပေးပြီကဲစီမီမှာ order တွေအပြိုင်လာပါနေပြီဝမ်းသာစရာပါဒီနေ့เนาะနီလာမနေလို့မနေချက်သိနေအောင်ထားတယ်ကွယ်ကောင်းလိုက်တာဆိုတော့အဲ့ဒါပါနောက်ကရန်ကုန်မြို့လေးမှာဆိုရင်ပွဲ300နဲ့အထက်ကိုအခမဲ့ပို့ဆောင်ပေးမယ်ရန်ကုန်မြို့လေးမှာပွဲ300နဲ့အထက်ကိုအခမဲ့ပို့ဆောင်ပေးမယ်အလူပွဲမင်္ဂလာပွဲမနော်အိမ်မှာအိမ်တက်ပွဲအတွက်ကိုဘာမှလုပ်ပြာမလို့ပဲနဲ့တက်တောက်တက်တာလေးနေရုံဖြင့်ပြီးပြည့်စုံတဲ့ဝန်ဆောင်မှုနီလာနဲ့ပြီးတော့တောင်းဝင်ယူပေးနေပြီဖြစ်ပါရဲ့ရှင်မမဖိတ်ကိုဆိုရင်ခုနပြောတဲ့ဒီလာရဲ့ share ကဆက်တဲ့ပို့တဲ့ special luxury box လေးကိုပို့လို့ရတယ်မမချစ်လေးရေနော်မမရေမမရေနော်ပို့ပေးလို့ရပါတယ်ရှင်။အော်ဖိတ်ကိုပို့ပေးရဆိုရင်အဲ့ဒါလေးရပါတယ်ရှင်။အဓိကတော့မင်းတို့တို့ပွဲ300အထက်ဆိုရင်မင်္ဂလာပွဲမွေးနေ့ပွဲဒါမှမဟုတ်လေတို့ရဲ့နှစ်သစ်ကိုကြိုဆိုတဲ့အချိန်မှာကွာရုံးမှာကုမ္ပဏီရုံးသားတွေမှာဟုတ်လားတပည့်လက်အောက်ခံလေးတွေဒါမှမဟုတ်လို့ရှင်လေကိုယ့်ရဲ့ဒါဝန်ထမ်းပေါ့ကိုယ့်ရဲ့အင်အားစုယူနီလာဓာတ်ပေါက်ကျွေးမယ်ဟဲ့ဆိုရင်ပွဲပေါင်း300နေစပြီးတော့အမလီအိမ်ရောက်အခမဲ့ပို့ဆောင်ပေးပြီးတော့အိမ်မှာတက်တောက်တက်တာလေးနေတာနဲ့เนาะကိုယ့်ရဲ့တပည့်တပန်းလေးရဲ့သုံးဆောင်ပုံကိုအော်ဝမ်းသာပီတိဖြစ်ပြီးကြည်ုံလေးပဲကျန်တာအကုန်လုံးကနီလာနေပြီးတော့เนาะတောင်ဝီယူဆောင်ရွက်ပေးမှာဖြစ်ပါတယ်အဲ့ဒါကတော့လုံးဝ special အမိုက်စားပါပဲရှင်ပွဲ300နေအချက်ဆိုရင်တခြားမျိုးနယ်တွေဆိုရင်တော့မင်းတို့ပွဲ90
เนาะมาอยู่มาก็คุกกับไปแม้ဝင်หน้าเลยแท้ไปออกมาเนาะบกาซุงขี้กำมกขวดเดียวเลยพายาไปออกมาဖြစ်တဲ့အတွက်นีลาတော့2ปอง50จ้ะยัดจีลาได้มีมาปิดดูญาติနှလုံးသားจะต้องเนี่ยอะแท้ซั่วได้นีลาတော့ပြောเสียกูไม่รู้တော့อ่ะบาใช่มั้ยอ่ะป่วยเตียาဆိုရင်ตัวป่วย50ကို5000ဆိုတော့ป่วย5ไล่มาရှင်ป่วยเตียาကို5ไล่น้องมาเนาะป่วยเตียา5ไล่มาရှင်อะล่ะဆိုရင်ป่วยเตียาเวยင်ป่วย20ย่ามาဖြစ်တဲ့အတွက်ป่วยเตียา20ย่ามาဖြစ်ပါတယ်ရှင်ป่วยเตียาเวยင်ป่วย20လက်ဆောင်ရမယ်ဟုတ်ပြီเนาะအဲ့တော့ป่วยสุสุบาป่วยเตียาเนี่ยมา20ป่วยมันจะๆๆไอ้เนี่ยหมอบีหมอบีโป่ล่ะบ่อกงโป่ดิอกงโป่ไปดิเนาะหมอบีมาแล้วใส่ชื่อดิยางกงใต้บะโก้ใต้อะเปิ่นเนบิรอมันตะเลไอ้ยาวนี่ใต้ญาแก้โตปู่ๆเน้นๆต้องส่องเนี่ยลงมาซีซินพี่รอปุ๊ดส่องไว้มาဖြစ်ပါတယ်ရှင်ป่วย300เนี่ยแท้ยางกงမျိုးนี้ก็တော့แต่นี่ละกะเล่ฉိတ်ပြီးတော့อ๋อบาจุ้ยมาแล้วกงอยู่วินจ้าสารเนี่ยเมมาปี้ไอ้ฉိတ်ดันเด็ดๆเจ Number 1นีลาดันบောက်จุ้ยมาဆိုပြီးတော့ฉี่มูပြီးတော့อ๋อก้าวไล่ตาวันตาปีดีโกซิตี้ဖြစ်ရမှာပါရှင်ဆိုတော့ကဲအဲ့တော့မင်းလေးတို့ကမင်းင်းကလည်းချိရတဲ့ကစတမာတွေအတွက်ကိုဘယ်မှာကျွေးမလဲတော့မသိဘူးဒီနေ့မင်းင်းရဲ့ live stream ကိုကြည့်တဲ့လူတွေရောအကုန်လုံးကုသိုလ်ရသွားအောင်လို့မင်းင်းကနော်နီလာရိုးရာချက်သားတံပတ်ကိုပွဲတရာယူပါမယ်ရှင်ပွဲတရာယူမယ်ပွဲတရာမုတ်ကျွေးမယ်ဟာဒါလေးတော့မပါတော့နော်ပွဲတရာမုတ်ကျွေးမယ်အဲ့တော့ပဲအဲတော့တော့မင်းလေးတို့เนาะရန်ကုန်တိုင်းပဲခူးတိုင်းပြည်နေပြီးတော့မန္တလေးအရာဝတီတိုင်းကဲဆိုပူပူလေးလေးစားဆိုပွဲတရာတော့ကျွေးမယ်ဘဲဟိုဘဲဟိုသွားကျွေးမလဲဘဲဟိုလူလဲဆိုတာလေးသိအောင်လို့เนาะမမတော့ပြီးသွားလို့ရှိရင်ခုကလုံးဝချစ်မအတဲလေးတို့အတွက်ပေါ့เนาะကုသိုလ်ပြုပေးတာပါဒါဘာပဲဖြစ်ဖြစ်မင်းရဲ့ live stream ကိုကြည့်နေတယ်เนาะဒါနီလာမြန်မာပြည်ရဲ့ထိတ်တန်းနီလာဓာတ်ပေါက်ရဲ့ live stream ကိုကြည့်နေတယ်မိဘပြည်သူတွေအတွက်မင်းရဒီနေ့ပွဲတရာစာ5သိန်းပုံပွဲတရာ20စာပေါ့မင်းကုသိုလ်ပြုပါရဲ့အဲ့တော့ပြီးသွားလို့ရှိရင်အဲ့ဒါလေးကိုမမအလူလုပ်ပြီးတော့ကျွေးမလဲတကယ်ပေါ့နော်မင်းလေးတို့ဒါအဲတကယ်ဂျမ်ပေါ့ကိုပေါ့နော်လူဖို့အဲမင်းလေးတို့ပေါ့နော်အဲ့နေရာလေးတွေကိုတစ်ချက်လေးပြန်ပြောပေးပါမရှင်ဘယ်နေ့ထိရမှာလဲရှင်မေးရမဖြစ်တယ်လေပြင်ပေးပါမယ်ဘယ်နေ့ထိရမှာလဲဆိုတော့မင်းလေးတို့24ရက်12လနေပြီးတော့31ရက်တလ2024ထိကျင်းပပြုလုပ်မဲ့ပွဲများအတွက်50ရာခိုင်နှုန်း100ရန်ချလိုက်တာနဲ့မင်းလေးတို့24ရက်12လနေ့လေတနားရီအထိကိုဒီနေ့အစားပြီးတော့ပေါ့လေ24ရက်နေ့နေ့လေတနားရီချီကိုမှာယူလို့ရပါပြီရှင်ကျေးဇူးများကြီးတင်ပါတယ်ဆိုတော့မင်းတို့မှာယူလို့ရပါတယ်ရှင်ခုနလက်ဆရီဘောက်ကတော့နှစ်ကူးလက်သာမင်းလေးတို့ခရစ်စမတ်လက်သာအတွက်ပေါ့နော်အဲယူမဲ့သူတွေအတွက်ကတော့မင်းလေးတို့ဒါနေ့တိုင်းပေါ့နော်အဲ့ဒီ special luxury box ကတော့မှာလို့ရပါတယ်ရှင်ကျေးဇူးများကြီးတင်ပါတယ်ချစ်ပေးကြဆိုတော့မင်းလေးတို့အဲ့တော့အမားတို့ရောဒီအလူမှာမပါဝင်ချင်ဘူးလားရန်ကုန်တိုင်းပဲခူးတိုင်းပြည်နေပြီးတော့မန္တလေးအရာဝတီတိုင်းပူပူနွေ့နွေ့တုံးဆောင်ခြင်းတဲ့သူတွေအတွက်အလူပါမနိကုနာဒီပွဲတရာပေါ့နော်ဒီလာကိုအာဒါပွဲတရာဟောင်းအဲ့တော့မနိကဒီကွန်မန့်ထဲမှာ share ပေးတဲ့သူတွေတွေကိုပဲမနိကပြန်ပြီးတော့မဲပေါက်ပေးပါပါမဲပေါက်ပေးတာကသူကမြို့နယ်တွေဆိုရင်ပဲခူးတိုင်းအရာဝတီတိုင်းနေပြီးတော့မန္တလေးအဲ့မြို့နယ်တွေရပါပါပေါ့သူတို့လူဖို့တော့မနိကတို့ကဒီကနေသူတို့ကိုပို့ပေးမယ်အဲ့ရနေပါဒီစီအမားတို့ရဲ့ရက်ွက်တွေပေါ့နော်လိုအပ်တဲ့သူတွေပေါ့အဲ့ဒါကိုအမားတို့ဒါပြန်လည်ဝင်ငှပြီးတော့ကျွေးရမှာဖြစ်တဲ့အတွက်အမားတို့တွေလည်းကုသိုလ်များကြီးပဲရပါတယ်အဲ့လိုလေးလုံးလိုက်ရောမကောင်းဘူးလားအဲ့လိုလေလောက်လိုက်ရောမကောင်းလားအဲ့တော့ရန်ကုန်တိုင်းပဲခူးတိုင်းပြည်နေပြီးတော့မန္တလေးအရာဝတီတိုင်းကုကုနေနေသုံးဆောင်ခြင်းတဲ့သူတွေအတွက်ကိုမင်းတို့ကပွဲတရပွဲတရစာပေါ့အဲ့ပြုံမှာမင်းတို့နီလာပေါ့နောက်ထပ်အပေါ်ထက်ဆောင်ပွဲ20ပေါ့နော်ထပ်ပြီးဆိုပွဲတရ20စာအဲ့လိုလေခွဲပြီးတော့ပို့လိုက်မကောင်းလားအဲ့ဆိုမမတို့လည်းအလူဖြစ်တယ်မင်းလေးလည်းအလူဖြစ်တယ်မင်းနဲ့မမတို့ရဲ့ပြောမယ်ဆိုလို့ရှိရင်နော်နီလာရဲ့3မျိုးပေါင်းထပ်တူအလူလေးပါအစုံနော်အဲ့လိုလူချင်းတဲ့လူများရှိရင်ပြောပြနေတော့မမတော့နော်အဲ့ဒါဆိုဒီကနေပြီးတော့အာမနီတို့ပို့ပြီးလိုက်ဆိုရင်ကိုယ့်ရဲ့ရက်ွက်မှာတကယ်လိုအပ်နေတဲ့လူတကယ်စားချင်တဲ့လူတွေတက်ကုန်ဟမ်ကျွေးလိုက်လို့ရတော့မစုံနော်စားတော့မှလာရဲ့စားတော့မှပေါ့ဆိုတော့ကဲအဲ့တော့မနီတို့ဒီနေ့မှဆိုလို့ရှိရင်နောက်တစ်တစ်ခုကကြတော့နီလာမှာဆိုရင်ဝက်ဝက်ပွဲအောင်ဂျောင်းလာပြီးတော့ခလေးလူကြီးနော်မမတို့ကြားမမရွေးအယမ်းကြိုက်တဲ့တကြားတင်ချင်စတော်ဘယ်ရီတင်ချင်တရက်တင်ချင်ဆိုပြီးတော့နီလာမှာဆိုရင်ဝဝကွဲအောင်ရောင်းမကောင်းခဲ့တဲ့ဒိန်ချင်း၃မျိုးအကြောင်းလေးကိုမိတ်ဆက်ပေးစင်ပါချင်းအဲအေရီတိုင်းကပါတယ်မစုံတော့အဲ့ဒါဆိုရင်ဒါလေးပါရှင်း
ညနံကအနာကတူတော့တာလေနေကြပါဦးအဲ့ဒါကြားလို့ရှိရင်ဒီလာပါမမင်္ဂလာဆောင်မဲ့သူတွေလက်မဲ့ထိုးမဲ့သူတွေเนาะကလေးကမွန်းတက်ကြီးကိုမာလိုက်เนาะဒါမျက်မှန်လေးကိုတွေ့ရုံနဲ့သူကစီစဉ်ပြီးသွားပြီเนาะကလေးကမွန်းတက်လည်းနီလာပဲကျွေးမယ်အိမ်တက်လည်းမင်းနီလာပဲကျွေးမယ်လက်မဲ့ထိုးရင်လည်းနီလာပဲကျွေးမယ်ဟုတ်ပြီတော့မပါတော့เนาะအဲ့လိုမျိုးနီလာပဲကျွေးရှယ်မရှယ်ထဲမှာထဲပဲအဲ့လိုကျွေးမယ်ဆိုရင်တချို့ဆိုတော့တို့ဖိတ်စာတွေမှာပါကွန်ပျူတာနဲ့နီလာဓမ္မောက်ဖြင့်အက်ခံကျွေးမွေးပါမယ်ဆိုပြီးအဲနေတွေမှာဆိုလို့ရှိရင်တော့မနေ့လေးတို့ဘာဖြစ်လို့လဲဆိုတော့သူကဓမ္မောက်ပြရာကိုရန်ချက်တာလည်းရှိတယ်เนาะအများကြီးပဲရှိတယ်သို့တော်လည်းပဲနှစ်ပေါင်း50နီးပါเนาะမီယိုဖလာနီးနဲ့ခင်မီပထမအဆုံးမြန်မာပြည်မှာเนาะမနေ့လေးတို့မီယိုဖလာနီးကိုခင်မီနီးပညာတွေနဲ့နောက်ဆုံးပေါ်စက်တစ်ကြီးများနဲ့တဲ့တဲ့ချာချာတန်ရှင်းလက်ဆက်စွာเนาะဆက်နဲ့ချက်တဲ့ပထမဦးဆုံးတော့เนาะအရသာကိုစံချိန်စံညဘယ်လောက်ထည့်ရမလဲဘယ်လိုထည့်ရမလဲနှစ်ပေါင်း50ကျာရက်တိလာလို့ဆိုတာမလွယ်ဘူးလို့နှစ်ပေါင်း50ကျာဒီအရသာကိုမင်းတို့ငငယ်လေးတွေကကိုရီမမွေးခင်တည်းကရက်တိလာတဲ့ဒီလာဒီလိုအရသာကိုရက်တိဖို့ဆိုတာမလွယ်ဘူးဘူးအဲ့တော့နောက်ဆုံးပေါ်မီယိုဖလာနီးကိုပဲနောက်ဆုံးပေါ်ဒီပြည်တိုင်းနဲ့ပေါင်းဆက်ပြီးနောက်ဆုံးပေါ်စက်တစ်ကြီးများနဲ့ချက်တဲ့မြန်မာပြည်ရဲ့ပထမဦးဆုံးတော့ထိတ်တန်းဂိတ်ဂိတ်ကျဲဒီလာကြပေါင်းဖြစ်ပါလေရှင်မပါတော့ဒါလေးဟုတ်တယ်စားချင်တယ်နီလာဓမ္မမစားရတာကြာပြီဟုတ်တယ်တော့မပါတော့ဒါပြီးတော့မင်းတို့တို့တန်ရှင်းလက်ဆက်မှုမှာလဲမင်းတို့ပြောစရာမလိုဘူးပေါ့နော်တန်ရှင်းလက်ဆက်မှုမှာလဲပြောစရာမလိုပါဘူးရှင်အဲ့တော့ဒါတရက်ဒိန်ကြီးတကြားဒိန်ကြီးက2900စက်တော်ဘယ်ကြီးဒိန်ကြီးက3000နဲ့မှ200တရက်ဒိန်ကြီးကစိတ်တစ်လုံးတရက်ဒိန်ကြီးကတော့3500ပဲဖြစ်ပါတယ်တကြားဒိန်ကြီးက2900ပြီးစတော်ဘယ်ဒီဒိန်ကြီးရကြတော့မင်းတို့3200တရက်တီးဒိန်ကြီးရတော့3500ဖြစ်ပါတယ်ဒါကမင်းတို့တာရှိကန်စီစိုးစီလုံးဝမပါဝင်ဘူးတပါဝအတီးနဲ့ပဲတင်းတင်းချာချာဖြော်ပြီးတော့ပြုတ်ထားဖြစ်ပါတယ်ရှင်ရှိတ်လာကောင်းလိုက်ကြိုက်တယ်လုံးဝလေးစတော်ဘယ်ဒီတီးတို့တရက်တီးဆိုစိတ်နှလုံးတရက်တီးဆိုရင်အမလေးတရက်တီးချန်နေတော့ပါတယ်လို့ခံစားကောင်းမအချို့မကဲဘူးနော်စတော်ဘယ်ဒီတို့လေမလိုက်ပြပြနုနင်းနေနဲ့စားရမှာစိတ်လိုက်တာမြည်ကြည့်ပါလားတည့်ရည်ရောက်မောင်လေးကြီးဒါတည့်ရည်စိတ်နှလုံးတည့်ရည်ကောင်းတော့ကပြင်းပြနေရမယ်မှာမြည်ကြည့်လိုက်တည့်ရည်ကြံနေမှာပေါ့ကွယ်အဲ့ဒါရိုးရိုးနင်ကရိုးရိုးတရားတိုင်ချင်းတော့2900ကောင်းပါကောင်းလို့အကြံအဲအဲ့ဒါချင်းစော့နေတဲ့လူတွေပါညာကျမကြီးကကောင်းတယ်မလေးခဏကိုလေးအပူပုတ်ကြီးကျင်းတင်ချင်မောင်လေးပင်နေရဲ့တော့တော့တော့မောင်လေးပင်နေရဲ့ရလာမောင်လေးတို့ကောင်းလိုက်တာဟဲ့ဒီစနာခလိုက်လို့လေအနည်းဘယ်သူလာတိုက်သွားတာချစ်ချစ်ကဘာနာမီလေးနဲ့ဒါလေးကနော်အဲ့ဒါလေးပါရှင်အဲ့ဒါမင်းလေးတို့ကောင်းမကောင်းမရရမချိုးတော့ဟုတ်တယ်ကဲအဲ့တော့မင်းတို့လို့နီလာနဲ့တူကုသိုလ်ယူလေနောက်မှတော့အဲ့တော့မေကိုကေပေတတောင်းပေးပါမယ်ကေပေတတောင်းမေကိုကိုတိုတဲဆယ်ရောက်မင်းပဲကေပေတတောင်းယူဘောဘောကေပေတတောင်းကေပေတတောင်းဘောဘောဝီယုံတော့နီလာเนเน่จีบาละซ้าจินโลดิหอกจีบามะชิมอบโววีอยู่บานีลาดาบะโกโซยังไจตาเดเอลาโกบิมะติงกีดิซิซุเนียจิมาเลซือไอ่ร่ออะยาตาทูโลนีลาเยซัมบะโหเปียวเมซือเลชิซัมบอกเลบอเนาะยาตาทูโลกั่วละบายาตาทูโลกั่วละบาเมบิบายาตาทูโลกั่วละบาเยมะแมอูเนาะนีลาเยซัมบอกกายาตาทูโลป่วยไดจ่อราอะเลยาตาทูโลป่วยไรจ่อรากั่วแลอะอะอาเอ้ซอมบอกเลยมาตีไล่แกดูก็တော့มะมานีลาရဲ့ official page မှာလို့ share ထားมาရပါတော့အဲ့ဒါလေးကမင်းတို့မဟုတ်ဘူးတစ်တောင်းပေးပါမယ်ရှင်ပြေးပေးတစ်တောင်းမဟုတ်လေအပြည့်စုံလေးမှတ်ပေးပါအပြည့်စုံလေးမှန်သွားပါပြီထုံးလာဖြစ်ပါရဲ့ရှင်ဆေးကိုကြီးထုံးလာပေါင်းလေးချီထားရဲ့ကိုကြီးဘာလဲဘိုက်ပူပူလေးတော့ပေါင်းငါကိုကြီးထုံးလာပေါက်သွားပါပြီရှင်ငါကိုဆိုတော့ငါပြောချင်မျိုးပဲနော်ရတာထူးလို့ပွဲတိုင်းကြော်တာနီလာတံပေါက်ပါရှင်ကဲနော်မက်ဆေ့ချာလေးကိုသွားလိုက်ပါကိုကြီးထုံးလာရေး share လဲ share ပေးထားလဲခလေးလေးချီထားတဲ့နော်ကိုကြီးနော်အဲကိုကြီးထုံးလာမက်ဆေ့ချာလေးသွားပေးပါအခုချက်ချင်းသွားပါရှင်ကဲနောက်တစ်ခုကကြတော့မင်းလေးတို့
အခက်ခဲဆုံးမေးခွန်းเนาะနှစ်ပေါင်း90ကျော်ရက်တီလာတဲ့နီလာဓာတ်ပေါက်ကအခက်ခဲဆုံးမေးခွန်းပေးမယ်နီလာဓာတ်ပေါက်ကိုနေတိုင်းစားမယ်လေးကိုမတ်ပေးပါတဲ့เนาะဒါလေးကိုမတ်ပါတခါတည်းတမပင်ချောက်လိုက်ပါမယ်နီလာဓာတ်ပေါက်နေတိုင်းစားမယ်လေးကိုမတ်ပင်ချောက်လိုက်အရှိပေးမှာနီလာဓာတ်ပေါက်နေတိုင်းစားမယ်လေးမလိုက်ပါပင်လေးထောက်ပါမယ်အမထောက်လိုက်ဒီကနေတန်းထားအောင်ပင်နီလာရောက်ပါလေးကိုလုပ်ပေးနီလာတန်ပေါက်နေတိုင်းစားမယ်မုတ်ဘိုးကေပေးတပါဟောတပ်ပေးပါထောက်ပြီနော်နီလာတန်ပေါက်နေတိုင်းစားမယ်လေရှဲထားမှရပါမယ်ရှင်ထောက်ပြီနော်ခရနော်ညလုံးလေးမိတ်ပြီးထောက်မှာခိုးကြည့်လာမယ်နီလာတန်ပေါက်နေတိုင်းစားမယ်လေ1 2 3အမလေးမင်းတော့ဘယ်သူလဲဘယ်သူလဲဒါလေးမဟုတ်လေအပေါ်မှာနေပြန်ထောက်မယ်နော် 1 2 3 hello report တွေဖြစ်ကုန်ပြီဘယ်သူလဲအော်ဒီမှာလာပြီမိုးသက်ထွန်းဖြစ်ပါလေရှင်မိုးသက်ထွန်းဘန်းနဲ့မိုးသက်ထွန်းဖြစ်ပါတယ်မိုးသက်ထွန်းနောက်တစ်ယောက်ကပြော်နိုင်ပါမယ်အင်းဘယ်သူလဲမဖြူဖြူသင်းဖြစ်ပါရဲ့ရှင်အထောက်လို့မရဘူးမဖြူဖြူသင်းဖြစ်ပါရဲ့ရှင်ဟုတ်လားပင်ထောက်လားထောက်တယ်ဟမ်ပင်ထောက်ဒီထောက်အေးထောက်လိုက်နော်ရပြီနော်ရပြီမဖြူဖြူသင်းဖြစ်ပါရဲ့ရှင်အဲ့အပင်လေးကိုဖယ်ပြီးတော့နီလာဓာတ်ပေါက်လေးပြန်ပင်ထောက်ပြီနော်ကဲနောက်ချက်မဟုတ်နဲ့တောင်းရင်ပိုင်ဆိုင်သွားပြီဖြစ်ပါရဲ့ရှင်အဲ့တော့နောက်ချက်တစ်ခုอ่ะจ้ะတော့တဲ့တစ်ခုလေးပဲမှတ်ပေးပါနီလာနဲ့အတူနှစ်ဦးအလူဆိုတာလေးကိုမှတ်ပေးပါရှင်၃ယောက်တော့ပေးပါဟုတ်ပါဘူးဟောနှစ်ယောက်ပေးပါမယ်နီလာနဲ့အတူနှစ်ဦးအလူဆိုတဲ့စာလေးပဲမှတ်ပေးပါနှစ်ယောက်ရပါမယ်ရှင်နီလာနှစ်တူနှစ်ဦးလူနီလာတန်ပေါက်ရဲ့ official page လေးမှာဖုန်းပေးပောက်ထားတာနီလာနှစ်တူနှစ်ဦးအလူတဲ့နှစ်ဦးမှာနှစ်သက်မှာနီလာနှစ်တူနှစ်ဦးအလူလေးလူပါမယ်နီလာနှစ်တူနှစ်ဦးလူတပွဲ5,500နဲ့ပေးပါပွဲ90နဲ့စပြောင်းပါလို့ငါးပဲပြလို့ရှိရင်အသေးပြစ်ကတပွဲပေးဦးမှာ15ပဲပြင်စက်သားတန်ပေါက်တပွဲပေးဦးမှာကဲမမခိုင်းနေစီဖြိုးလေးပြည့်လေးရပါတယ်ရှင်ထားတာကလေးလေးရေခိုင်တစင်ပြပန်းလေးပန်ထားတဲ့ကလေးလေးရပါမယ်ပြီးမျိုးတက်နိုင်ရပါမယ်ရှင်ခိုင်တစင်ပြလေးရေမျိုးတက်နိုင်လေးရရပါမယ်ရှင်ခိုင်တစင်ပြလေးနဲ့မျိုးတက်နိုင်လေးပါရှင်ကဲနောက်ချက်မေးခွန်းကတော့မင်းလေးတို့မင်းလေးကြိုက်တဲ့အသီးတစ်မျိုးလေခဲပြုံပြုံကြီးနဲ့တော့ငါပါသီးကြိုက်တယ်ပေါ့မင်းလေးကြိုက်တဲ့အသီးတစ်မျိုးလေကောင်းလိုက်တာမင်းနဲ့ကြိုက်တဲ့အသီးတစ်မျိုးလေးတမ်းမှန်ကုန်မယ်နဲ့တူတယ်စောမဲ့ဖျဲသေးသပြည့်ပြီးပန်းသေးရဖျဲသေးတယ်အမ်အမ်မိုင်းမဘူးလေမှန်သွားရတယ်ဟာတော်လေးတက်လာဟင်းမမအေးတက်လာတော့ကောင်းလိုက်ကြစင်ဝေးသေးရဒီမှာဘယ်နဲ့ဝေးသေးရတော့ကျေးဇူးများရှင်ပါရဲ့မမအေးတန်တာထွန်လာဗာပရိုဖိုင်ဘာလေးနဲ့လည်းပြောလာမမဒေါ်အေးစေစာထွန်ပရိုဖိုင်ဘာလေးလည်းဝေးသေးရဲ့လုံးကြောင်အော်ဇုံတဲပုံလေးနဲ့ကဲကြည့်ဟုတ်လို့ငါမမမဒေါ်အေးစေစာကငါမလို့ပြောချလိုက်တော့ဝေးသေးတယ်ကောင်းလိုက်တာရှင်နော်မပြာရည်လေးနဲ့စတို့စာရန်ကားအဲ့ဒါမင်းလေးတို့နီလာရဲ့ပဲ့ကန်ရှင်နော်အမလေးအကြီးမင်းနဲ့ဝေးသေးကြိုက်တယ်စေတော့လိုက်ရအဲ့စေတော့လိုက်ရကဲနောက်ဆက်မေကုန်းလေးတစ်ခုอ่ะအဲ့ဒါကမင်းတို့ဒါမြန်မာပြည်ရဲ့နံပါတ်90ကြာမျိုးပလာနီးနီးနေပေါ့နော်ခင်မီစမ်းသစ်တဲ့ဆက်နဲ့ချက်တယ်ပေါ့နော်မင်းတို့ပထမအဆုံးဆုံးမြန်မာပြည်ရဲ့ထိတ်တန်းနီလာရဲ့အာပေါ့နော်အာမင်းနဲ့
အဲပြေဆုံးကြတဲ့အခါမှာမင်းကိုယ်နိုင်တဲ့သဘောကြတယ်နောက်ကတကယ်ကိုလည်းစောက်ကောင်းပြီးတော့ဒီထဲမှာတော့မပြတာပြီးပါဘူးဒါပေမဲ့နီလာနဲ့မင်းရဲ့ဂျာရဲ့ relationship မှာလုံးဝပောက်ခဲ့တဲ့နီလာမွေးနေ့ကိတ်ကပါလေတဲ့လုံးဝနီလာမွေးနေ့ကိတ်ဆိုပြီးတော့မင်းတို့တင်စားတာ तू ကမင်းတို့ hiss ပေးမယ် तू ကမြန်မာမုတ်ဖြစ်တယ်ဒါပေမဲ့မြန်မာမုတ်ကောင်မှာလုံးဝအမတို့ရဲ့ design ရောလက်ရောအရသာရောလုံးဝပြောစရာမလိုအခုပြောအခုသိရကြတယ်တကယ်ပြောတာပြန်ပြန်ရောက်ပြီးတော့ပေးကြအဲ့အသားလေးမြန်မာပုံစံပဲလုံးဝကိတ်သားလေးလို့ဣပြီးပါဇက်ထဲမှာပျော်ဝင်ပြီးတော့လူကြီးလူငယ်လူလက်အကုန်ကြိုက်တယ်လူကြီးတွေဆိုရင်အိုးငါတို့ရဲ့ငယ်ဘဝကိုတန်းထားလိုက်တယ်တကယ်လည်းပြောရမယ်ဆိုရင်နှစ်50ကျောင်းပေါ့နော်ဒါရက်ကြီးလာတဲ့ဒီလာအားလေးတကယ်လည်းကျတော့မျက်ရည်ဝဲစရာပေါ့နော်ဘာဖြစ်လို့လဲဆိုတော့ဟိုကိုယ့်ရဲ့အဖိုးဘွားအဖေမေဘိုးဘေးစင်ဆက်ရဲ့ပုကောပေါ့နော် generation set ကိုပြန်လည်ပြီးတန်းထားသတိရစီတယ်အရင်တော့ဆိုအဖိုးကကိုယ့်လက်ကိုဆွဲပြီးတော့နော်အာဗာလေအော်မနေ့လေးကနီလာမှာပေါ့နော်ဖာလူတာလိုက်ပြီးတော့တိုက်တာမျိုးတွေသိရမလားဓာတ်ပေါက်လိုက်ကြည့်ရမယ်အရင်တော့ကမနေ့ကဂုံယူဝင်ကြွားစာနဲ့နီလာမှာလိုက်ပြီးတော့အဲ့လိုမျိုးပါအပြည့်ဆုံးမယ်အမ်မဟုတ်လေမဟုတ်လေအပြည့်ဆုံးလေးမှတ်မယ်အပြည့်ဆုံးလေးမှတ်ပြီးပါအရှိလေးကတော့မှတ်နေပါတယ်ဆိုတော့မနေ့လို့တော်တော်လေးကိုပဲပေါ့နော်ဟိုရင်ထဲမှာပေါ့နော်ဟိုအမတ်တရားဖြစ်စေတဲ့အရာပေါ့အဲ့ဒါလေးကအရှိမအရှိမအပြည့်ဆုံးလေးမှတ်ပြီးပါဥမာ3000ချေပါဆိုပါပေါ့နော်ဘာဆိုပါပေါ့အော်မဟုတ်ဘန်းနဲ့အဲ့လောက်ကြแชร์ปอเลยนะมาเนาะดานีลามาဆိုရင်အခုတက်တိလဲမှားကြတော့မှာရှင်လူကြီးသူမတွေအကုန်ကြိုက်ပါတယ်နောက်ဆုံးမင်းတို့အာဒါဘိုးဘရိတ်သားတို့ဘာလို့တူလမ်းမယ်ဆိုတော့လူကြီးသူမတွေတော့တကယ်ကိုပီတိဖြစ်ရတယ်ပေါ့เนาะသူတို့ရဲ့အဲမင်းတို့ကောင်းမွန်နေပေါ့เนาะဒါအတိတ်ကိုပြန်ပြီးတော့တတိတရနဲ့ကိုဝမ်းသာပီတိဖြစ်ရတဲ့အရာလေးပါ300ချက်မြန်မာမဟုတ်ဘူး300ချက်မြန်မာမဟုတ်ပါဘူးရှင်300ချက်ကျဆင်းမှုရှင်ဟာမမရှယ်ရမှာရပါမှာနော်မှန်ပါတယ်3ရောင်ချဲစနေမကင်းမှာပါပါရှင်ဟေးစီစီမှန်ပါတယ်အမေကြီးကတော့နော်ဒီလာမွေးနေ့ကိတ်ဆိုပြီးတော့ကိုပြောရတယ်3ရောင်ချဲစနေမကင်းဖြစ်ပါတယ်အဲ့တော့နောက်တက်မေခိုးလေးကတော့ရှယ်ပလန်နဲ့တန်ဟောဒီအပူခံဘန်းမနေ့လေးတို့တကယ်ကိုပဲမနေ့လေးတို့ပေါ့နော်အာဒါလေးကအာမနီလို့ပေါ့နော်ရှယ်ကရှယ်ချက်ပေါ်တဲ့ special luxury van ၅ဝဲဘန်းက4000 10ဝဲဘန်းက8000နဲ့ရောင်းချပေးမယ်အရန်ဟင်း4မျိုးပါတဲ့ဒီ luxury box ကိုမနီလို့အာ Christmas အတွက်ပဲဖြစ်ဖြစ်နှစ်တကူးလက်ဆောင်ပဲဖြစ်ဖြစ်သူကပေါ့နော်မနီလို့တို့ဒါတခြားမြို့နယ်တွေနိုင်ငံရဲ့ခြားဘန်ကောက်ကြီးကိုပဲကိုယ်တဲလို့တဲဆောင်လို့ရတယ်ဟောဒီ luxury box ကအပူချိန်ရတဲ့ဒါနေဒီဥမာပေါ့ချောင်းသာသွားမယ်ငွေဆောင်သွားမယ်မန္တလေးသွားမယ်ပြည်ဦးမြို့သွားမယ်ဆိုရင်တော့မပဲအမင်းတို့အလွယ်တကူတဲဆောင်ပြီးတော့လက်ဆောင်ပေးဖို့လို့ရတယ်ဟောဒီမင်းတို့နီလာရဲ့เนาะရှယ်ကရှယ်ချက်ပို့တဲ့ special luxury box ကအပူချိန်ရဘန်နနာကြီးအထိပူနွေးပြီးခံလေဒါလေးကဘလဘနနာကြီးခံနေတဲ့သူကနေရုံလက်ဆောင်ဖို့ပေးမယ်ကွာခုနကဆိုမမတို့ဘိတ်တို့မမတို့လက်ဆောင်ဖို့ပေးမယ်เนาะအဲငါးဘွဲပန်းပေါ့ဒါလေးကငါးဘွဲပန်းဟိုမှာမနီတို့ဟိုဟာလေးကဘာလုပ်လဲမမအာဒေါ်တီချိုမဲပါပါပြီမမဒေါ်တီချိုမဲပါရဲ့မနီတို့နီလာတန်ပေါ့ရဲ့လုံးဝရှယ်ကရှယ်ချက်ပို့တဲ့ special luxury bossy အပူချိန်ခွန်းနာရီကြီးခံပါရဲ့ရှင်ခွန်းနာရီကြီးခံပါရဲ့ရှင်ဘာဝဲမန်၄000ဘာဝဲမန်၄000စေဝဲမန်စေဝဲမန်က8000ပါရှင်ကဲနောက်ချက်တစ်ခုကကြတော့မင်းလေးတို့ဒီလောက်ကြီးဆိုရင်မမှန်တဲ့လူတွေအတွက်ကိုလည်းအဲမင်းလေးတို့ပေါ့ပေါ့ပါပါလေးဖြစ်အောင်လို့ပေါ့နော်အဲတခါတည်းနဲ့မှမင်းလေးတို့ဟုတ်မှတ်ပြီးရမှာဖြစ်ပါတယ်မမတို့ကအရှိရနေပြီးတော့ hashtag လေးခံမယ်ရှိရနေပြီးတော့ hashtag လေးခံမယ်နီလာဒံပေါက်အကြိုက်ဆုံးဆိုတဲ့ပုံမှန်လေးကိုမှတ်ပေးပါရှင်ဟာမိုက်ရောဟိုမှာကျဝါရီမှာပေါ်လာတော့မသိဘူးလေထူလောက်လိုက်တာ present တည်းဟိုဝါရီမိမန်းတွေပါလေစက်ခွင်ပေါ်မှာဝါမိုက်လိုက်တာ
နီလာတံပေါက်အကြိုက်ဆုံးဆိုတာလေကိုဩနီတော့ထောက်လိုက်ပြီလားဟုတ်ပါတယ်ကျော်ကိုမိုးကိုကျော်ကိုမိုးတယောက်မှာပါပါကိုကျော်ကိုမိုးမှာပါပါအတော်ကိုပေါ်လာတော့ပါတယ်အဲ့ဒါရောက်ပါနောက်တစ်ယောက်ကဘယ်လိုလဲနောက်တစ်ယောက်ကကိုကျော်ကိုမိုးပြင်းထောက်ပြီးတော့ပါတယ်ရှင်နီလာတံပေါက်ကိုအကြိုက်ဆုံးဆိုပြီးတော့တက်မထောင်ကြည့်ပါမမတဲနူကျော်ပင်ထားလိုက်မမတဲနူကျော်နာပါပါရှင်ကဲမမတဲနူကျော်လေးရဲ့ကိုကြီးကိုကြီးကျော်ကိုမိုးရဲ့ကဲမှတ်သွားပါပြီရှင်အဲ့တော့မင်းတို့အာဒီဒီမှာဆိုရင်တိုတယ်ပေါ့နော်မင်းတို့နီလာဂျာပေါက်ကနေပြီးတော့မြန်မာပြည့်ထိတ်တက်ဒိတ်ဒိတ်ကျဲဖြစ်တဲ့နီလာဂျာပေါက်ကြီးကနေပြီးတော့မင်းတို့ဒါပေါ့နော်ဆယ်မင်းတို့ခုနှစ်ဦးကိုပေါ့နော်ဆယ်ဦးကိုအဲကျေးဇူးမြတ်တာလက်ဆောင်ပေါ့နော်ကေပေးတက်တောင်းစီကိုကုသိုလ်ပြုလိုက်တာဖြစ်ပါရဲ့ရှင်။အဲ့ဒီပြေုံမှာမင်းတို့ကပေါ့နော်ဒီနေ့အားပေးကြတဲ့ customer တွေလည်းကျေးဇူးများကြီးတင်ပါရဲ့။နီလာဆိုလို့ရှိရင်မင်းတို့နှစ်ဦးအလူမှာနီလာနဲ့အိမ်တက်လောက်တာပဲဖြစ်ဖြစ်ဒါမှမဟုတ်နှစ်ဟောင်းကအငွေချေးတွေကိုပေါ့နော်နှစ်တက်မှာအလူအတန်းလေးနဲ့ပေါ့နော်မင်းတို့ဒါကုသိုလ်ပြုချင်တာပဲဖြစ်ဖြစ်2024ကိုနီလာနဲ့သူဖြတ်တန်းပြီးတော့မင်းတို့ကုသိုလ်ယူမယ်။နောက်တစ်ခါကျတော့မင်းတို့ဒီ2024မှာပေါ့နော်အာဒါမင်းတို့ကောင်းမွန်တဲ့အရာတွေကိုမင်းတို့စူးစမ်းကြမယ်။အဲဒါကန့်ကောင်းခြင်းတွေလက်လာပါကွန်နန်အောင်ပေါ့နော်မင်းတို့နီလာနဲ့တူအလူပြုလို့ရတယ်ပြီးတော့ကိုယ့်ရဲ့အမှတ်တရပေါ့ကလေးကမွတ်တက်ပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှင်လည်းလက်မဲ့ရေးထိုးတာပဲဖြစ်ဖြစ်မင်္ဂလာဆောင်တာပဲဖြစ်ဖြစ်ပေါ့နော်မင်းတို့ဒါနီလာနဲ့အတူပေါ့နော်ဖြတ်တန်းလို့ရပါတယ်ရှင်နောက်တစ်ခုကကျတော့နီလာတံပေါက်ဆိုလို့ရှင်မြန်မာပြည်ရဲ့မင်းတို့ပေါ့နော်နှစ်ပေါင်း50လီဘာဖြစ်ပြီးတက်တန်းရှည်ကြပြီးဖြစ်တဲ့အဲမင်းတို့နော်နီလာတံပေါက်လည်းဖြစ်ပါတယ်ဒါမင်းတို့ရဲ့ဘိုးဘေးစီစဉ်လက်ထက်တဲကိုပါပေါ့နော်အာပြောမယ်ဆိုလို့ရှင်နီလာကမင်းတို့ရက်တီလာဖြစ်ပါတယ်တန်ရှင်းမှုနဲ့မင်းတို့ဒီကစားမှာပေါ့မိဘပြည်သူတွေပေါ့မှာအရသာပိုင်းနဲ့ပတ်သက်ပြီးတော့မင်းတို့ဘီယိုကလာနီးနဲ့ခင်မီစမ်းတက်တဲ့ဤပညာကြီးနဲ့ပေါင်းဆက်ပြီးတော့နောက်ဆုံးပေါ့အရသာကိုထိန်းပြီးတော့ဆက်နဲ့ချက်တဲ့ပထမဦးဆုံးတော့တန်ရှင်းလက်ဆက်မှုနဲ့ကျမ်းမာရေးနဲ့ညီညွတ်ပါတော့ကိုယ်တဲလို့ဒါပထမဦးဆုံးမြန်မာပြည်ရဲ့ထိတ်ထိတ်ကျဲဒိတ်ဒိတ်ကျဲထိတ်တန်းနီလာဓာတ်ပေါက်ကြီးလည်းဖြစ်ပါရဲ့ရှင်နောက်တစ်ခါကျတော့မင်းတို့ဒါနီလာဟိတ်လို့ပြောလိုက်တာနဲ့နှစ်ပေါင်း50ကြာပြီကစားမာရဲ့နော်နှလုံးသားလေးရတယ်တကယ်ကိုကြိုက်နဲ့တက်လို့ရွေးချယ်ခဲ့တဲ့တီဗီသားလည်းဖြစ်ပါတယ်နီလာတွေပြီးတော့เนาะအဲ့ဒီပြင်မှာမနစ်နေတို့အာဒါရိုးရဒီနေ့ live stream မှာဆိုရင်နီလာရိုးရချက်သားတံပေါက်ကိုပွဲ90ရာနေပြီးတော့စပြီးမှာပဲလူရဲကမ်းရပဲဖြစ်ဖြစ်နှစ်တစ်လူပဲဖြစ်ဖြစ် Christmas အလူပဲဖြစ်ဖြစ်ဒါမှမဟုတ်ရင်ကုမ္ပဏီရုံးကန်းเนาะတပည့်တပည့်ပန်းတွေကိုကျွေးမွေးပြီးတော့ဗောနောပြန်လဲကျေးဇူးတုံ့ပြန်ချင်တာပဲဖြစ်ဖြစ်နီလာရိုးရချက်သားတံပေါက်ကိုပွဲ90ရာနေစပြီးတော့ order မာလို့ရပါတယ်အဲ့ဒါကတပွဲကို9500ကိုယနေ့ယူမယ်ဆိုရင်တပွဲကို9000ကျက်သေးနဲ့မနစ်နေတို့ရရှိမှာဖြစ်ပါတယ်9ပွဲဝင်အသက်မြင့်တပွဲလက်ဆောင်ပေးမှာဖြစ်ပြီးတော့15ပွဲဝင်တော့စက်သားတံပေါက်တပွဲလက်ဆောင်ထည့်ပေးမှာဖြစ်ပါတယ်ရှင်အဲ့ဒီအပြင်မှာမနေ့တို့24ရက်17လကန်စပြီးတော့31ရက်နော်တလပိုင်းအထိကျင်းပပြုလုပ်မဲ့ပွဲများအတွက်ကို Messenger မှာ50ရာခိုင်နှုန်းစာရန်ပေးသွင်းရုံနဲ့စတင်ပြီးတော့နော်မနေ့တို့မှာရွေးရပါပြီအဲ့ဒါကဘယ်နေ့ကြီးမှာလို့ရလဲပြောရင်ဒီနေ့ live stream ရပြီးစပြီးတော့24ရက်နေ့လေတနားရီတိတိအထိကိုတော့ရှောက်မှာလို့ရပါတယ်24ရက်နေ့ရနေပြောပါမယ်ကွာအမရေကျွန်တော်တို့တော့25ရက်နေ့နော်ခရစ်စမတ်ပွဲလေးအတွက်ကိုနီလာဓာတ်ပေါက်လေးနဲ့တက်ခင်းအခန့်ဆိုလို့ပါတပိတ်တပန်ကုမ္ပဏီရုံးကန်းတွေအတွက်ကိုဒါလေးကျွေးချင်လို့ပါဆိုတဲ့သူတွေအတွက်ကိုမနေ့တို့အစီအပြေပါဖြစ်ပြီးတော့2024ပြည့်ကနေမျိုးလဲလက်ဆောင်ပြန်လဲခြေစူးတုံ့ပြန်မှာဖြစ်ပါတယ်ရှင်မမတို့နော်နောက်ထပ်တစ်ခုကကျတော့ New Year အထူးစီစဉ်နေနေရတော့မနေ့တို့31ရက်17လ2023နေ့လေ2နာရီရနေပြောစပြီးတော့3000ကိုအထက်ဝယ်ယူတဲ့ customer တွေကို 10% short ချပေးသွားမှာဖြစ်ပါတယ်။အဲ့ဒါတွေကဘာတွေရမှာလဲဆိုတော့နီလာတံပေါက်တစ်မျိုးတည်းမဟုတ်ပဲနဲ့ဒီလိုမျိုးစက်ကင်ပြီးရင်တော့စက်ကောင်လုံးကင်တို့တော့သူကလူရောက်ဘာဟင်းပွဲနေတဲ့တော့ပြုတ်လုချင်တဲ့သူတွေအတွက်ပြီးရင်မနေ့လေးတို့ဒီလိုမျိုးပေါ့နော်။ဒါလေး potato ပါလေ။ဟိုအာလူး chicken ပေါ့။တော့ chicken basket ball ပေါ့နော်ဒါလေး။အဲ့ဒါလေးတွေရောပြီးရင်စာတေးတွေရောပြီးငါချုံချင်းတို့ငါကောင်လုံးကျော်တို့ပြီးသွားလို့ရှိရင်မင်းလေးတို့အဲပဇွန်ပေါ့နော်ဘယုတ်ကောင်းတို့အဲ့လိုမျိုးဟင်းပွဲကြီးတွေကိုလည်းမင်းလေးတို့ရရှိနိုင်တဲ့စေစာရန်ကုန်မြို့ထဲမှာရှိတဲ့ဗမဲတန်းပင်ရင်အင်းဝလမ်း30ထိတ်ခဲ့ဒလရဲ့မြောက်ကလာ6ခွေရဲ့တောက်ကလာနန္ဒဝင်ဈေးရှိရဲ့သင်္ကန်းကျွန်းစံပြဈေးရှိသင်္ကန်းကျွန်းစံပြဈေးနဲ့မင်းလေးတို့လှိုင်သာယာမီးခွက်ဈေးစဲမိုင်းစော်ဝိုင်းကုန်းစမ်းချောင်း separate အနည်းနဲ့ရွှေပြည်သားထန်းချောက်ပင်တို့မှာဒ
ီလိုမျိုးထူးခြားတဲ့တခြားတခြားသောအရာတာတွေကိုဆက်လက်ပြီးတော့เนาะမင်းလေးတို့ဒါအဲ31ရက်နေ့နေ့လယ်2နာရီကနေစပြီးတော့တန်းပါစင်ရှော့ရယူပြီးတော့မှားလို့ရပါတယ်အဲ့ချာချာမှာ New Year ကိုကိုကကိုယ်တိုင်လုပ်စရာမလိုပဲねတခါတည်းနဲ့မှเนาะဟင်းပွဲလေးတွေကိုပါစစ်နေလဲမင်းလေးတို့တပ်ပါစင်လဲရှော့ရမယ်ပြီးအရာတာတကယ်ကိုကောင်းမွန်ထူးခြားတန်ရှင်လက်ဆက်တဲ့အစားကောင်းတောက်ွယ်တွေနဲ့နှစ်တကူမိသားစုလဲကြိုးဆိုခြင်းတဲ့တွေအတွက်မှားလို့ရတာဖြစ်ပါတယ်နောက်တစ်ခုကတော့ Christmas နဲ့နှစ်တကူလက်ဆောင်တက်ကိုတော့မင်းလေးတို့ဒီ9နာရီကြာအပူခံနဲ့ပေါ့နော်ပုံွေးလို့ခရီးထွက်မှာဟောပူရင်ငါတို့ကတော့30နော်နှစ်တင်မှာ6000သွားမှာငွေဆောင်သွားမှာပါဓာတ်ပေါက်လေးတော့တည်သွားခြင်းတယ်ဓာတ်ပေါက်ကိုလည်းနေပြန်မအောင်လို့ချစ်ရတဲ့သူတို့ဒီဓာတ်ပေါက်ကလေးကိုစားစေခြင်းတယ်ဘာဖြစ်ဘာကြောင့်လဲဆိုတော့မြန်မာပြည်ထိတ်တန်းနှစ်ပေါက်50ကျောင်းရက်တည်လာတဲ့နီလာဓာတ်ပေါက်ကိုဂုံယူဝင်ကြွားစွာနဲ့အမှတ်တရသတိတရနေတယ်နော်ကိုယ့်ရဲ့လူကြီးသူမှာအမိမိပါတယ်လို့ချစ်ခင်ရသူတွေကိုကျွေးမွေးခြင်းတယ်ဆိုရင်9နာရီကြာခံတဲ့ဒီ luxury ပေါက်ကလေးကိုလက်ဆောင်ဖြစ်တည်သွားလို့ရတယ်ပေးပို့လို့ရပါတယ်ရှင့်အဲ့လာကတော့မင်းလေးတို့9ဦးစာဘန်းကို4000ကျပ်ပဲကြတင်မှာဖြစ်ပြီးတော့10ဦးစာဘန်းကို8000ကျပ်ပဲကြတင်မှာဖြစ်ပါတယ်အရန်ရင်း၄မျိုးပါပြီးတော့မင်းလေးတို့တကယ့်ကိုလက်ဆက်လူဤပြီးတော့ပါဇက်ထဲရောက်တာနဲ့ပျော်ဝင်ပြီးအရသာရှိရှိနဲ့တကယ့်ကို quality ကောင်းကောင်းတေတေချာချာအထူး special အနေနဲ့ share ကshare ထဲပို့တဲ့ special luxury box ကိုမင်းလေးတို့ဒါတည်ဆောင်သွားလို့ရပါတယ်ပေးပို့လို့လည်းရပါတယ်ရှင်သူကတော့9ဘဲဘန်းကို4000ကျတင်ပြီးတော့10ဘဲဘန်းကို8000ကတော့ကြိုက်တဲ့နေ့ရက်တိုင်းမှာကြိုက်လို့မှာယူရပါတယ်ရှင်နောက်တစ်ခုကကျတော့မင်းလေးတို့အာဒီပွဲငါးစရာနေပြီးတော့စတင်မှာယူတဲ့ customer တွေတို့ဝန်ထမ်းလေးကိုလည်းထည့်ပေးပါဖြစ်ပြီးတော့နော်မင်းလေးတို့ပကံဇုံးခင်ရေခွဲမုတ်များကိုလည်းမင်းလေးတို့ညီလာနေပြီးတော့အခမဲ့ငါရပြီမှာဖြစ်ပါတယ်အဲ့ဒါကတော့ရန်ကုန်တိုင်းပဲခူးတိုင်းအပြင်နေပြည်တော်မန္တလေးအေရော်တီတိုင်းများကဲ့သို့เนาะမင်းတို့ပူပူနွေးနွေးတုံးဆောင်တဲ့စီစဉ်ပေးပို့သွားမှာဖြစ်ပါတယ်ပွဲ300နဲ့အထက်ရန်ကုန်မြို့ရင်းဆိုရင်တော့အခမဲ့ပို့ဆောင်ပေးမှာဖြစ်ပါတယ်ပွဲ300အထက်ဝယ်ယူတဲ့သူတွေကကုမ္ပဏီခန်းသားပဲဖြစ်ဖြစ်မင်းတို့ဒါမှမဟုတ်လို့ရှိရင်အိမ်တက်မင်္ဂလာပဲဖြစ်ဖြစ်နှစ်ဦးအကျိုးပဲဖြစ်ဖြစ်နှစ်သစ်အကျိုးပဲဖြစ်ဖြစ်เนาะခရစ်စမတ်နေ့အတွက်ပဲဖြစ်ဖြစ်အလိုမင်္ဂလာပွဲများအတွက်ကိုဘာတခုမှစီစဉ်စရာမလိုပဲနဲ့အိမ်တိုင်းလာရောက်ရန်ကုန်မြို့ထဲမှာတက်တောင့်တက်တာလေးနဲ့ကိုယ်တဲလေးတို့ဒါဝမ်းသာပီတီကိုစီထီအောင်လို့ပေါ့နော်တောင်းရင်ပေးမှာဖြစ်ပါလေရှင်နောက်တစ်ခုကကြတော့မင်းလေးတို့ဒါအဲဒီနေ့ရဲ့ live stream ထဲမှာဆိုလို့ရှိရင်နှစ်ဦးမှာပေါ့နော်နီလာနဲ့အတူကုသိုလ်ယူမဲ့အလူရှင်ကြီးများအတွက်ကိုလည်း2024မှာနီလာနဲ့အတူနော်ထပ်တူဖြတ်တန်းနိုင်ကြပါစေကြောင်းလည်းစုမုံကောင်းလေးတောင်းပေးပါတယ်ပြီးတော့မင်းလေးတို့ဒီနေ့မှာ special အနေနဲ့ရိုးရာချက်သားတံပေါက်ပွဲ50စပြီးတော့ပါပြီဆိုတာနဲ့ပုံမှန် original ဈေး9500ကိုယနေ့မှာ9000ကျပ်ထင်းနဲ့ပေးပို့သွားမှာပေးပါမှာဖြစ်ပါတယ်။တလိရေး900ကြီးအောင်ရော့တယ်ကွယ်။နော်900ဆိုရင်ကိုယ်တလိလို့ဈေးနှုန်းနဲ့တွက်ကြည့်လို့ရှိရင်တော်တော်လေးကိုတတ်တာနေပြီပေါ့နော်။900နဲ့ပေးရဒီဟာကတော့ promotion ကို900ကြီးအောင်တတ်တာလို့တဲလေးတို့ရဲ့နော်လက်ဆောင်မပေးတော့ဘူးလားပြောရင်ငါးပွဲပြင်ရင်အတန်းကြီးတံပေါက်တစ်ပွဲပေးတာဖြစ်တဲ့အတွက်ပွဲ50ဆိုရင်10ပွဲလက်ဆောင်ရပါမယ်။နော်ပွဲ50ဆိုရင်10ပွဲလက်ဆောင်ဖက်စင်ပေါင်50ဝယ်တယ်900တက်တာတယ်ပွဲ50ကိုဝယ်မယ်ဆိုရင်ပွဲ60ရပါမှာလားနော်ပေါင်းပေါ့နော်10ပွဲလက်ဆောင်ပေါင်းဆိုပွဲ60ဖြစ်မှာဖြစ်တဲ့အတွက်လူရေးတက်တာလည်းဆိုတော့ပဲဖြစ်ဖြစ်ကျွေးမွေးဖို့အတွက်ပဲဖြစ်ဖြစ်တကယ့်ကိုဝမ်းသာပီတီဖြစ်စရာပါရှင်မမလေးနော်အဲ့တော့မင်းလေးတို့ဒါစည်ရံငွေနေနေရတယ်24ရက်စနေနေ့2023ကနေပြီး31ရက်နေ့အတွင်းကျင်းပခြင်းတဲ့သူတွေအတွက်90ရပါတယ်လို့စည်ရံပေးလိုက်တာနဲ့မင်းလေးတို့ဒါပြောမယ်ဆိုရင်ပြက်ကလေးလေးလည်းလက်ဆောင်ရမယ်ပြီးတော့ဒါလေး confirm လေးလည်းဖြစ်ပါတယ်ရှင်ဒီနေ့ဝယ်ပြီးတော့ဒီနေ့တည့်ရက်ပဲပေးတာမျိုးမဟုတ်ဘူးပေါ့နော်24ရက်နေ့နေ့လယ်တနားရီအထိစိတ်ကြိုက်လိုအပ်တဲ့အချိန်ငါမှလိုရပါတယ်ရှင်ကဲအဲ့တော့ဒီနေ့တနေ့တာတော့ငါအားပေးကြတဲ့ customer အကုန်လုံးလည်းကျေးဇူးများကြီးတင်ပါတယ်မင်းလေးတို့မြန်မာပြည်ရဲ့နော်တကယ်ဒိတ်ဒိတ်ကျဲထိတ်တန်းနှစ်ပေါင်း50ကျော်ကြာရက်ကြီးလာတဲ့မီယိုပလာနီနဲ့နော်မင်းတို့ခင်မီနောက်ဆုံးမှာစက်တစ်ကြီးတွေနဲ့တိတ်တိတ်ချာချာနော်ချက်ပြုတ်ပြီးတော့ဒီမိဘပြည်သူများအတွက်ကိုကျမ်းမာရေးအရသာပိုင်းကိုတကယ်ကိုအလေးနက်ထားတဲ့နေလာလဲတိတ်တမကအရှင်ကိုကြည်ပါစေဝင်းရံပေးကြတဲ့လူတွေ